ဟုတ်ကဲ့ပရိသတ်ကြီးအားလုံးမင်္ဂလာပါဗျကျွန်တော်ကရွှေထူးပါကျွန်တော်ကဟိုကြီးပါဆိုရခနော်ဝိုင်းဇာပါအဲ့ဒါဘန်ကောက်ကရေးရမှာဟုတ်ကဲ့ကျွန်တော်တို့အခုမြန်မာ celebrity ကနေတဆင့်ပရိသတ်ကြီးနဲ့စကားတူပြောပါမယ်ကျွန်တော်တို့အကြောင်းအောင်သိကျင်တာတွေရောကျွန်တော်အခွေနဲ့ပတ်သက်လို့သိကျင်တာတွေရောအကုန်လုံးမေးလို့ရပါတယ်ဘာညာပေါ့ဘာညာနေထားမွေးဖောက်မင်းစားလိုက်မင်းကျွန်တော်ရဲ့အနုပညာလှူရှားမှုကတော့ဒီ24ရက်နေ့ကျွန်တော်ရဲ့ i ဆိုတဲ့ဒုတိယ album ထွက်မယ်နောက်ပြီးတော့ကျွန်တော် nail show တွေဆိုးပြနေတယ်ပြီးတော့3လပိုင်း15ရက်နေ့ကြာလို့ရှိရင်ကျွန်တော်ရဲ့မဟုတ်မုံရွှေရဲ့ကိုနိုင်နိုင်ရဲ့အဲဦးမီဘွားရဲ့ရုပ်ရှင်ကားရိုက်မယ်ဗျဟုတ်ပြောလေပြောလေကျွန်တော်ကလောလောဆယ်လာမယ့်24ရက်နေ့မှာထွက်မယ် Queen Show ရဲ့ album ထဲမှာကျွန်တော်တို့3ယောက်တပုတ်ပါဟာเนาะအဲတပုတ်ထွက်မယ်ပြီးတော့အရာပြီးရင်ကျွန်တော်ခွေတဲ့ကအရှင်တပုတ် MDV တင်ပေးမယ်ရှေ့ကြည့်ဟိုမှာကင်မရာဟိုနားမှာအဲ့ပမာလေးနားမှာအဲ့မှာဟယ်လိုဟယ်လိုလား MDV တပုတ်တင်ပေးမယ်ပေါ့နော်တကြံမတိုင်ခင်တော့ဖြစ်မှာပါကြိုးစားနေပါဒီပေါ့ကျွန်တော်ကတော့ဘယ်လိုပြောရမလဲဆိုတော့အချင်းကြီးလုံနေတယ်ပဲလုံနေတဲ့ဘက်မှာအခုဒီပေါ့ကျွန်တော်ဒီဟိုတလောကကျွန်တော်လူတွေဖြန့်လာတယ်လူတွေဖြန့်လာတာကိုမနေ့ပြန်ညရင်လူတွေ MDV ကိုရွှေလူနဲ့ကျွန်တော်လည်း MDV ဖြန့်အဲ့ဒါပါပဲဒီသချင်းဖန်တီးပြတာတော့ဝိုင်ဇက်နဲ့ကျွန်တော်နဲ့ဆိုလို့ရှိရင်စကားတော့ပြောပြတယ်ဒါပေမဲ့ဟိုအရင်မရအဖက်မရပုံများတယ်ဝိုင်ဇက်နဲ့ကြတော့ဘိုးကြီးနဲ့ကျွန်တော်နဲ့ကြတော့အဲ့လိုမျိုးနည်းနည်းစကားတွေပြောပြတယ်ပေါ့နော်ပြောတာလဲဒီကောင်နဲ့ကျွန်တော်နဲ့ကပြောတာလဲနည်းတယ်ဒါပေမဲ့ပြောပြလို့ရှိရင်လည်းအတိတ်ပဲရှိရတယ်ကျွန်တော်ပြောပြတယ်ကြီးကြီးပါကြီးอ่ะကြီးတွေပြောပြတယ်ပေါ့နော်အဲတိတ်တော့မကြီးပါဘူးနည်းနည်းပဲကြီးတယ်ဆိုတော့အဲ့အကြီးတွေပြောပြတဲ့ထဲမှာဒီလူတွေအကြောင်းပေါ့နော်ကျွန်တော်တို့ဒီဟိုချမ်းသာတာတွေဆင်းရဲတာတွေငွေရှိတဲ့လူတွေကဆင်းရဲတဲ့လူတွေနှိမ်တာတွေလောကကြီးမှာဖြစ်ပျက်နေတဲ့အဲ့လိုမျိုးတယောက်နဲ့တယောက်အတ္တတွေကြီးပြီးတော့အမုန်းတရားတွေပွားပြီးတော့လူလူချင်းအမုန်းတရားတွေပွားနေတဲ့ဟာမျိုးကိုကျွန်တော်စကားပြောပြင်းရင်းနဲ့ဒီငါတို့မြတ်စွာဘုရားကိုတိုင်တယ်တဲ့အကြောင်းအရာမျိုးလေးပေါ့နော်ဘယ်သူမှကြီးပဲပြီးပြောတာမျိုးမဟုတ်ဘူးကျွန်တော်တို့မြတ်စွာဘုရားကိုကြည်ပါအောင်ဆိုတဲ့ပုံစံမျိုးကဒီသူပြည်မှာဖြစ်နေတဲ့အရာလေးကြည်ပါအောင်ဆိုတဲ့ကျွန်တော်တို့ရဲ့ဒီညံမီတလောက်ဖန်တီးထားတဲ့အပုတ်လေးပါအဲ့ဒီပုတ်လေးကိုတော့ကိုဇေယျတော့ music ပိုင်းဆိုင်ရာတာဝန်ယူပေးထားတယ်အဲ့ဒီခွေကအဲ့ဒီတခြင်းက OAC ရဲ့1992ဆိုတဲ့ album ထဲမှာပါလာမှာပါလူလဲဆိုတော့ကျွန်တော်နဲ့ရွှေလူနေရအဲ့လိုစကားအမြဲတမ်းပြောပြတယ်ပြောပြတော့ဘာမှမပြောဘူးအဲ့လိုပါလဲဆိုအဲ့ဘောကျွန်တော်တို့အဓိကဒီတခြားအကြောင်းကကျွန်တော်အခုနောက်ဆုံးကျွန်တော်နဲ့ရွှေလူနေဆိုနောက်ဆုံးလောက်တာလူဆိုးပေါ့လူဆိုးရွှေလူခွေရအဲ့မှာတခြားအကြောင်းကလုံချင်တယ်ဆိုပြီးတော့လူတွေဖြစ်သွားအဓိကကလူတွေပဲရှင်းသွားတော့ဟုတ်ကဲ့ဟုတ်ကဲ့ဘောနော်ဘယ်လိုပုံစံလေးတွေလဲထားမလဲ။ကဲအမ်ပြောရမယ်ဆိုရင်တော့ YouTube ပဲပြောရအောင်။ဟာပင်မန်ဟုတ်ကဲ့ဒီ MDV ကကျွန်တော်တို့ကအဲကျွန်တော်ညနေရောပါချင်မှပါလိမ့်မယ်ပေါ့နော်။ဒီ MDV လေးလှုပ်ထားတာတော့ကျွန်တော်တို့ဒီလက်ရှိဒီလောကမှာဖြစ်နေတဲ့အရာလေးတွေဟလာပန်းရောက်နေတဲ့ကလေးတွေလောကကြီးမှာရုန်းကန်လှုပ်ရှားနေတဲ့လူတွေအကြောင်းတွေဖျားတွေအဓိကတော့ကျွန်တော်တို့အဲအဓိကကျွန်တော်တို့ဖန်အမ်မှာတချင်းသွားဆိုရင်လည်းလမ်းတစ်လျှောက်မှာရှိရဖျားတွေအကုန်လုံးကျွန်တော်တို့ရိုက်တယ်ရိုက်ကူးရေးလုပ်တယ်ရိုက်ပြီးတော့လုံးဝဟို documentary အထာမျိုးလေးကျွန်တော်ရိုက်ထားပြီးတော့ဖန်မှာလည်းကျွန်တော်တို့မိဘမဲ့ကလေးတွေကိုကျွန်တော်အလှူလုပ်ခဲ့တယ်အဲ့ဒါတော့ကျွန်တော်တို့ဒီ VV ကမိသားစုနဲ့ပူးပေါင်းပြီးတော့ကျွန်တော်တို့ဒီအလှူလေးလုပ်ဖြစ်တာပါเนาะဒီဖန်မှာအလှူလုပ်ဖြစ်တယ်မိဘမဲ့အကြောင်းမှာပြီးတော့မော်လမြိုင်မှာလည်းလူငယ်ပြုပြင်တင်တန်းအကြောင်းမှာကျွန်တော်တို့နေလေစားတွေပါကြွေးပြီးကလေးနဲ့အတူတူဘောလုံးတွေပါကံပြပြပပလုပ်ဖြစ်တယ်ပေါ့เนาะအဲ့တော့အဲ့ဒီအကြောင်းအရာလေးကို documentary အထာလေးကိုပဲဒီတင်မင်းမှာပါเนาะပရိသတ်ကြီးတဲ့အကြိုက်တွေမှာပါဟိုကျွန်တော်မျက်နာတွေကတော့ပါတာနည်းပါတယ်နောက်ဆုံးကြမှာပါတာပေါ့နော်အဲ့တော့နောက်ဆုံးထိတော့ကြည့်ပေးပါလို့မနေ့ကညနေကြာလို့ရှိရင်ကျွန်တော်တင်မယ်ဗျပါခြင်းလို့နောက်ဆုံးထိကြည့်ပေးပါကျွန်တော်တို့ပါဆက်လက်ပါအခုဒီငွေချင်းတော့ရအောင်အားလုံးကလည်းတော့တော့ဆိုတော့ပါပေးကြတာဒီငွေချင်းတော့ဘယ်လိုတွေ့ကြတာလဲဒီငွေတော့ဒါဖွာမယ်ကြည့်တယ်ဒါဖွာမယ်ကြည့်တယ်ဒါတော်တော်များတချို့ပေါ့နော်ကျွန်တော်တို့ဟိုအရင်ကတည်းကအားပေးတယ်ဆိုတော့တော်တော်များသိကြတယ်ပေါ့နော်ဟိုသိဒါကတော့ရှေထူးနဲ့အိုကြီးနဲ့အရင်စသိတော့ဗောဒါမှမဟုတ်အဲ့တော့အိုကြီးကရန်ကုန်မှာသွားနေလိုက်ပြန်နေလိုက်နေဆိုတော့ရှေထူးကအမန်းလေးကိုရောက်လာပြီးတော့မှကျွန်တော်နဲ့တွေ့ပြသွားတာဗောအဲ့လိုတွေ့သွားတာဗောနော်ကျွန်တော်ဖွာစရာရှိတဲ့ကိစ္စတော့မဖွာတော့ရှာပါတယ်ကျွန်တော်ကတော့ရန်ကုန်သားဆိုပေမဲ့အဲမန်းလေးကသူတို့နဲ့အရင်ဆုံးပေါင်းပြစ်တယ်ပေါင်းပြစ်ပြီးတဲ့အချိန်မှာကျွန်တော်တို့လည်းတော်တော်များများပြိသက်တွေရောဒီအသည့်မိတ်ဆွေတွေရာအစားတော်တော်များများအစားကျွန်တော်မန်းလေးသားလို့ထင်ကြတယ်ဘာလို့လဲဆိုတော့သူတို့နဲ့တွေ့တယ်သူတို့နဲ့တွေ့တဲ့တချင်းတွေကပဲပေါက်သွားတာများတယ်အမှမမေ့သေးဘူးဟာလာကျွန်တော်တို့အိုကြီးနဲ့ဆိုရင်တော့
တချင်းတွေလည်းဘသူ့ကိုချစ်လဲလို့ပါလို့ဆိုလို့ရှိရင်လည်းဒါအဲ့ဒါအကြောင်းပဲကျွန်တော်တို့အကုန်လုံးတွဲတည်သွားရလို့တော့ကျွန်တော်တို့မြင်ပါတယ်ကျွန်တော်တို့ကတော့ပုံလင်းဆုံးပြောရရင်တချင်းလုတ်တဲ့ပါတနာတွေတချင်း collaboration လုပ်နေကြလူတွေထက်ကျွန်တော်ကပိုပါတယ်ညီကိုလိုပါပဲဟုတ်ပြောလဲမင်းပြောရမှာလေအကြောင်းကိုတော့အရင်များကျွန်တော်ပြောမှာကျွန်တော်အဓိကရွှေဘူးပေါ့ရွှေဘူးနဲ့ကျွန်တော်နဲ့စသီးတာကဟိုလောက်ပါပေါ့2010လောက်ကကျွန်တော် online မှာ iron g.k online မှာစသီးရဲ့ကျူကြတာပေါ့အဲကြောင်းလေးရောက်ပါညာကျူကြတာကျွန်တော်အဲ့တော့တချင်းလုပ်မယ်ဆိုပြီးတော့သူကရန်ကုန်မှာနေကျွန်တော်မန်လေးမှာနေအဲ့တော့တချင်းစလုပ်ဖြစ်တယ်စလုပ်ဖြစ်ပြီးတော့နောက်ပိုင်းရွှေကြီးရဲ့မန်လေးကိုလာတယ်အဲ့မှာ wizen နဲ့တချင်းခင်တယ်အမအားလုံးလေပြီးတော့ခင်သွားပြီးအားလုံးပေါင်းပြီးတော့မမေ့သေးဆိုတာဖြစ်လာတယ်အဲ့တော့မှဆက်လုပ်တယ်ဆက်လုပ်တယ်ဆက်လုပ်တယ်အခုဒီပါအားလုံးလေပြီးတော့ခင်ရတယ်အားလုံးလေတော့ခင်အောင်ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါပါပဲကာလာတော့ပါဟုတ်ကဲ့အဲ့ဒါ brown ကပြီး hip hop တချင်အဲ့ဒါ brown အားလုံးကကျွန်တော်တို့ကပဲလာကြတာအဲ့ဒါကတွေ့ကြုံလေးနေပြောပါဘူး online မှာရှင်းလေးလေးတော့လေးပါလေးကြည့်ရတယ်ဘူးလေးပေါ့အဲ့ဒါလေးတော့တော့တော့ဝမ်းသာဝမ်းသာပြောအသက်ကြီးဆုံးအော်အသက်ကြီးဆုံးကျွန်တော်တို့ကျွန်တော်တို့ကဒီလောက်ကြီးထိတော့ Facebook သုံးတဲ့လူလည်းအရင်မများသေးဘူးပေါ့နော်အဲ့တော့ကျတော့ဒီလောက်လည်းသချင်းတစ်ပုတ် Facebook ပေါ်တင်လိုက်ပြီဆိုရင်ဒီလောက်ကြီးလည်းပေါက်အားမလွယ်သလိုဒီလောက်ကြီးလည်းအစဲမခံရသေးဘူးပေါ့နော်ကျွန်တော်စဉ်းစားလောက်တော့ဟုတ်တယ်နော်အဲဒါမဲ့အဲ့လိုဖြည်းဖြည်းချင်းပေါ့ဖြည်းဖြည်းချင်းဖြည်းဖြည်းချင်းရနေပြီးတော့ကျွန်တော်တို့အဓိကကတော့အပြင်နေမှာဝေးတဲ့ mistake တွေကြောင့်လည်းပေါ့ပါ online တစ်ခုတည်းရဲ့လို့တော့ကျွန်တော်တို့ underground ဆိုရတဲ့အချိန်လုံးကတော့အပြင်မှာဝေးတဲ့ mistake တွေပြီးတော့ဒီ single track ဖြန့်နေတာတွေပြီးတော့ကျွန်တော်တို့ဒီ MAC တို့ MAMC တို့ရဲ့ selection အခွေတွေမှာကျွန်တော်တို့အပုတ်တွေပါတာမျိုးတွေပေါ့အဲ့လိုမျိုးတွေရနေပြီးတော့စခဲ့ကြပါပေါ့နော် underground လို့ပဲပြောရမှာပဲပေါ့ဘာလို့ဆိုဒီ sample ခွေတွေ mistake တွေကြောင့်မလို့ပေါ့ဒီလိုဖြစ်လာတာကျွန်တော်ရဲ့ underground ဘွားကတော့ရိုးရှင်းပါတယ်ကျွန်တော်ဘဝကိုကျွန်တော်ရွှေထူးဆိုတဲ့ဘဝကို3 creator နဲ့စခဲ့တယ်ကျွန်တော်ရွှေထူးဆိုပြီးဖြစ်လာအောင်လမ်းပြပေးခဲ့တာတော့ကျွန်တော် 3 creator ကမမျောလင်းတော့ပါဘူးလို့စိတ်တစားစီယုံတို့ရဲ့ပိုင်ရှင်ဒိုးဘတ်ဖြစ်ပါတယ်။သူကပဲကျွန်တော်ရွှေထူးပြန်အောင်လုပ်ပေးခဲ့တာပါ။တီလုံးတီးတာအစသချင်းရေးတာအဆုံးပါပဲ။ဒိုးဘတ်ကတော့ကျွန်တော်ရဲ့လက်ဦးဆရာပါ။သူကိုယ်တိုင်ပဲကျွန်တော်ကိုသင်ပေးခဲ့တဲ့အတွက်ကျွန်တော်ဒီသချင်းဆိုတဲ့လမ်းကြောင်းကောင်းကောင်းမွန်မွန်ရောက်လာတယ်။ရောက်လာပြီးတော့မှကိုကိုယ်တိုင်လည်းကြိုးစားရင်3 creator အနေနဲ့လှုပ်ရှားရင်းနဲ့မှလှုပ်ရှားတာတော့အများကြီးပေါ့နော်။အန်တော်ကတော့ကျွန်တော်မာနာဆင်ဖို့လို့အလွမ်းသက်သေးတို့အလွမ်းသက်သေးဆိုလဲဒါပရိသတ်တွေတော်တော်များများအနောက်ကောင်းမှာရွှေထူးတို့3 creator ဆိုပြီးတည်သွားတဲ့တခြင်းပေါ့နော်အဲဒီဟာလေးတွေရှိမယ်ဟုတ်ပြီအများကြီးပဲဗျအနောက်ကောင်းကတော့ပြောရမယ်ဆိုရင်တော့ကျွန်တော်တို့ကတော့ခက်ခဲချမ်းတမ်းနေခက်ခဲချမ်းတမ်းနေဆိုတော့ဘာလို့ဆိုတော့ကျွန်တော်တို့မှာ background မရှိဘူးအဓိကပတ်စံမရှိဘူးအကုန်လုံးကဒီလိုပဲဝါသနာအရင်ခံပြီးတော့ဒါဟိုလူစီယာမိုးဘူးပတ်တောင်းလိုက်ဒီလူစီယာမိုးဘူးပတ်တောင်းလိုက်ဟိုကလေးသွားပေါင်လိုက်ဒီကလေးဟိုကလေးသွားရောင်းလိုက်နေအဲ့လိုမျိုးလေးပဲကျွန်တော်တို့ကလှုပ်လာတယ်ကျွန်တော် live ကိုတော့အဆက်မရှိရတော့အားလုံးသိကြပါဘူးငိုပြရတော့ငိုပြရတော့မပေါ့အခုချိန်ရှိလားဆိုတော့လည်းမရှိသေးပါဘူးအခုချိန်ကြီးလည်းမရှိသေးပါဘူးဟိုအခုချိန်ကြီးလည်းပတ်စံနေရှာတော့မှာပဲဒါကတော့ကျွန်တော်ရဲ့ underground ဘောတော့ပြောရမှာဆိုတော့အရှိကြီးပဲအဲ့တော့ဟိုကြီးဆက်ပြောပြလိုက်မင်းရဲ့ကျွန်တော်ကဘယ်ရစခဲ့လဲဆိုတော့တယောက်ကပါညာတချင်းနေလှုပ်တာပေါ့စာဝိုင်းကျွန်တော်တယောက်ဖက်တချင်းနေလှုပ်တယ်တချင်းနေကိုယ့်ဘက်ကိုလှုပ်တယ်ပြီးရင်ဖြန့်နေ online ပေါ်မှာတင်နေအဲ့တော့ Facebook ကလည်းအဲ့တော့ခင်စားသေးပါအဲ့မှာကျွန်တော် mistake နှစ်ခုလုပ်ခဲ့ရကြာမှာကျွန်တော်ပထမတစ်ခုက the first mistake နောက်တစ်ခုက the running mistake အဲ့မှာနှစ်ခုလုံးမှာကျွန်တော်တင်ငင်နှစ်ယောက်လုံးလည်းပါတယ်တခြားတင်ငင်တွေလည်းပါတယ်အဲ့ဒီစပြီးကြရင်ကျွန်တော်တယောက်ထဲပုတ်တွေဖြန့်နေအဲ့မှာမှဒီကျွန်တော် official ပေါ့ official airline ပြောအောင်အဲ့လိုမျိုးနင်းဆိုချင်းအဲ့အဲ့အလေးကစပါခဲ့စပါပြီးတော့မှလည်းဖြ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 ည်းလုပ်နေတဲ့အခုဒီချင်းတွေတည်ရောက်လာပြောအဲ့လိုမျိုးဖြတ်သန်းလာရတဲ့ပထမဆုံးနေတဲ့ပေါ့ပရိသတ်ကချင်းတွေတော့တည်နေတယ်လူမှမဟုတ်သေးတဲ့ဆိုတာလူပြင်မှာပရိသတ်နေတယ်တော်တော်ဆိုးတယ်ဗျအဲ့ experience ဝိုင်းဆက်ရင်ပြောပါပြောတက်ကြီးဆုံးပဲပြောပါတက်ကြီးလည်းပြောဟိုကျွန်တော်တို့ကကျွန်တော်နဲ့အဝေးစင်းနေပါတော့အထူးသဖြင့်ကျွန်တော်တို့နှစ်ယောက်ပေါ့ကျွန်တော်တို့ပြီးတော့ကျွန်တော်တို့အရင်ကကျွန်တော်တို့ရဲ့ family wife ပေါ့ကျွန်တော်တို့က underground မှာတော့ coin တွေတော်တော်ရှာခဲ့ကြတဲ့ကောင်တွေကိုအဲ့လိုမျိုးပြဿနာရှာတယ်အဲ့တော့ကျွန်တော်တို့ကိုစပြီးတော်တော်များသိကြတာပြဿနာနဲ့စသိကြတာများတယ်ပေါ့နော်ဒါပေမဲ့လည်းနောက်ပိုင်းမှာဒီလိုမျိုးမမေ့သေးတို့အရင်လိုတို့ဘသူချက်လဲတို့ပေါ့နော်အဲ့လိုအပုတ်တွေနဲ့မှဖြစ်ဖြစ်ချင်းပြန်ဟွာဖြစ်လာတာပေါ့အဓိကကတော့ underground ထဲမှာအဲ့လိုလူတိရယ်ဆိုတာအထက်ကျွန်တော်တို့တွေကအဲ့လိုမျိုးတပုတ်သေးနဲ့ပောက်ခဲ့တာမဟုတ်ဘူးအဲ့လိုပေါ့တပုတ်ကနည်းနည်းတပုတ်ကနည်းနည်းပေါ့နော်အဲ့လိုမျိုးဟိုဘယ်လိုပြောလဲပရိသတ်ပဲပြောလိုက်ပါတော့မယ်ပရိသတ်ကအဲ့လိုကြက်ကောက်ခဲ့ရတာပေါ့ဖြစ်ဖြစ်ချင်းမဟုတ်ကြက်အစာကောက်တယ်လိုမျိုးကောက်ခဲ့ရတာဆိုတော့ကြတော့ဟိုဘယ်အပုတ်ရယ်လို့တော့အဲ့လိုတတိထူးရှားထားမိတာတော့မရှိဘူးဒါပေမဲ့အရန်ပောက်ခဲ့တာတော့မမေ့သေးတော့ဘာလို့တော်တော်ပောက်တော့ဘူးကျွန်တော်တို့၃ယောက်ဆိုရင်ပေါ့ရွှေထူးဆိုရင် true love တို့ဘာလို့ပေါ့half present တို့ဘာလို့အဲ့ဒါတွေပောက်မှာပေါ့ဒီ underground life ကျွန်တော်ဆိုရင်တော့ underground life အတွေ့အကြုံကပြောရမှာဆိုရင်တော့ကိုကလည်းသချင်းဆိုတယ်
ဟုတ်လားတချင်းတော့ကိုယ့်ကိုဇုံးနေတာပေါ့နော်နာမည်လည်းမသိသေးဘူးသူမှလည်းမသိသေးဘူးဆိုတော့တင်းလည်းသိမယ်ဒါမှမဟုတ်ရုပ်ကမမြင်ဘူးကြသေးတဲ့အချိန်မှာအဓိကပြဿနာကတော့အဲ့ဒီအချိန်တော့ဘတ်စကားစီးရတဲ့ပြဿနာဘူးပေါ့နော်ဘတ်စကားတော့စီးရကျွန်တော်အရင်ကတည်းကဘတ်စကားပဲလဲစီးရတိုက်စီးရတော့တိတ်မစီးပြီဘတ်စကားစီးရများဘတ်စကားစီးရများတော့ဘတ်စကားပေါ်မှာအဲ့လိုနှုတ်ဆက်တာခဏခဏခံအဲ့လိုတချို့ရေဆိုရင်ဗျာအမထားပါတော့ကျွန်တော်အရင်ကြက်ပိတ်သိနေတဲ့အချိန်မှာရုံးစင်းတဲ့အချိန်ကျွန်တော်လဲလန်းနေခဲ့ထားပါတော့လဲလန်းကျွန်တော်မာလာမှတ်တမ်းနေပြီးတော့ကျွန်တော်ရှင်းမှိုင်ဗျာကျွန်တော် RNC သွားမယ်ဆိုလို့ချင်းကျွန်တော်ဘတ်စကားစီး51အဲ့တုန်းကမှတ်မှတ်ရ51စီးရ51စီးတဲ့အချိန်မှာတန်းကိုကင်တာလူတွေကအရင်ကြက်ပိတ်သိနေချိုးရည်နဲ့ဟာလာတော့သူလဲတွန်ကိုလဲတွန်အဲ့လိုမျိုးစီးနေတဲ့အချိန်မှာပဲအဲ့လိုဘေးနာအဲ့လိုကောင်လေးတွေရှိမယ်ပေါ့နော်ကောင်မလေးတွေရှိမယ်ဟာကိုရွှေထူးလားဆိုလို့ချင်းဗျာဟုတ်ကဲ့ကိုကလဲတန်းကိုကင်ရတယ်ဟုတ်ကဲ့ပေါ့နော်ဟုတ်ကဲ့အခုဓာတ်ပုံလေးရိုက်မယ်ဆိုရင်ဟမ်အေးရိုက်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 ပေါ့အဲ့တော့ဓာတ်ပုံရိုက်တော့သူတို့ကတော့ကိုယ်ကိုအားပေးလို့ရိုက်တာကိုကလည်းဟောကိုပရိသတ်ဆိုရယ် appreciate လုပ်ပြီးတော့ရိုက်တယ်ဒါပေမဲ့ဘေးနာအမထားပါတော့မသိတဲ့လူဖိုးကြီးတွေဖွဲ့တယ်ဒီကောင်အမဲကောင်ဒီသမီးကလည်းကျွန်တော်အရင်တော့ခေရလဲဆိုတော့အဝါရောင်ဟိုအဝါရောင်ဆိုတော့ဒီကျဖလိုလိုဒီအမောက်နဲ့ကောင်ဘာကောင်တော့မဟုတ်အသမဲကောင်ဘာဖြစ်လို့များဓာတ်ပုံရိုက်နေလဲဆိုတော့အဲ့ဒီကြည်တာတွေကတော့တော်တော်ဆိုးတယ်ဗျကိုမလေးဆိုတော့လို့ခံယူရမလို့လို့သူတို့ပြောလို့ပဲကိုမသိငယ်လို့အဲ့လိုတော့ဖြစ်မှုလေဒါကတော့အနောက်ကောင်ဘွားပါအမှတ်တရလေးပါပဲတကယ်ပါဟုတ်ကျွန်တော်ရုံနဲ့တွဲသိရကြတော့ဘယ်လိုလဲဆိုတော့အေးဟုတ်တယ် OAC အဖွဲ့ OAC အဖွဲ့အဲ့ပြဿနာတော့တော့စပါ OAC အဖွဲ့တုံးတော့ why အဖွဲ့ကျွန်တော် mistake တွေရောနားအောင်ကြောင်းကျွန်တော် main မှာ mistake သွားဘူးရော mistake အဲ့လိုမျိုးသွားဝင်အဟိုးတခွေဝေးဒီခွေဝေးတည့်ရလို့မတည့်ရလို့အဲ့လိုမျိုးရှိရပေါ့မတည့်ရလို့ရတယ်ကျွန်တော်ခွေအလကားပေးရတာမှာ mistake ကိုလည်းအလကားပေးရတာမှာမယူတော့ဘူးတော့ပြီးဆိုညံတချင်းဆိုမှန်းဆိုရင်သူကိုတော့မထင်လာဘူးဘာလို့လဲဆိုတော့သိမလားဟိုရုပ်ကလည်းရုံမပေါက်ဘူးဟိုပီဒီပေးစုံနဲ့ចောင်းတက်ရင်လည်းဟိုအရှင်းလောက်တော့အဲ့လိုမျိုးပေါ့အဲ့လိုထင်ခံအနောက်ပိုင်းကြာဂျာပြတ်မေးဝင်အခုချောလာတယ်လို့ထင်လို့အဲ့တော့ဒါဆာနည်းနည်းတော်တော်သေးရယ်နည်းနည်းတော့ပို့ Okay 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 လက်ခံပေးလိုက်လက်ခံပေးအဲ့လိုမျိုးပေါ့အဲ့ရနေမှာတစ်ဆင့်နောက်တစ်ဆင့်ကကြာဘယ်လိုလဲဆိုတော့တိလာတိလာအဲ့မှာနင်းထွက်လာနင်းထဲမှာမဲတူးနေတယ်အဲ့နင်းထွက်လာရင်ရေတောက်လိုက်လေနင်းတော့ရေတောက်အောင်ပါအဲ့နင်းရမမေ့သေးရမမေ့သေးမှကျွန်တော်အဓိကဘယ်လိုလဲဆိုတော့ဟောပေါ့ထီးမဲနေသုံးမဆိုပြီးကျွန်တော်ကိုင်လာအဲ့သုံးမပေါ့အဓိကအဲ့ထက်အပြင်မှာကျွန်တော်လူနဲ့တွဲသိရမှာကျွန်တော်မကွေးပွဲသွားတော့မှသိရမှာလားအေးတရေယူနေတော့တွေ့တာဓာတ်ပုံရိုက်အဲ့ကောင်မလေးတွေကသူတို့အဲ့မှာဓာတ်ပုံရိုက်နေတဲ့အဲ့မှာဘွားတော်တွေတယောက်ကမှထားပြီးတော့ဟဲ့နင်တို့မလို့ဓာတ်ပုံရိုက်နေတဲ့အဲ့မဲမဲတဲနေတဲ့ဟိုတရေယုံနဲ့ကောင်တက်မှာနည်းနည်းစားသွားသူတို့ညမထားခဲ့ကျွန်တော်ကတခါတန်းပြည့်ရလုံးရောဟိုတရေယုံနဲ့ကြည့်ပဲတရေယုံနဲ့တမင်ကြီးပြင်ဝဲပြီးတော့ရောက်လာသူ့ကိုသူ့ကိုတရေယုံလို့ပြောတာနဲ့သူ့ကိုတရေယုံလို့ပြောတာနဲ့ကျွန်တော်လည်းထွက်ပြေးတာကိုယ်လည်းတရေအပြစ်မခံနိုင်ဘူးဟောကြတာအဓိကကတော့ကျွန်တော်တို့ကအဲ့ချိန်တော့ကြောင့်လူငယ်တွေအခုလည်းလူငယ်တွေတော့ပဲလူငယ်တွေတော့ပဲသိတာပေါ့နော်လူကြီးရဲ့အမြင်ကြတော့ဟုတ်ဒီမဲမဲတဲတဲနဲ့ပေါ့နော်စူဒီစုပ်ပြတ်နေကောင်လေငါသမီးတွေငါဒူမတွေကဘယ်လိုဖြစ်လို့ပေါ့နော်တပုံတွေတွဲရိုက်နေတာပေါ့နော်နင်တို့အဲ့ဒါနဲ့ပြသမအောင်နင်တို့အစိုးရဆိုသူတို့ကလာကြည့်တာပေါ့လာကြည့်တော့ကျတော့ကိုယ်လည်းလည်းဘာယုံမှမပေါ့ပေါ့တော့ဟိုတရေနဲ့တူတယ်ပေါ့ဒီအစိုးရပေါ့ဘယ်လိုလဲအဲ့လိုတင်တာနေပေါ့ဟုတ်ကဲ့ဟုတ်ကဲ့တရားရတဲ့တော်ရဲ့လက်စားလေးဒီ first level ကိုလောရတယ်ပဲ။အဲဒါလည်းလောက်ပဲခံပြီးရွှေရဲ့ခံပြီးပါလို့ဆိုတော့ကျန်တယ်။ကျွန်တော်တို့ကိုယ့်ရဲ့ mobile ကိုပလိုက်တဲ့အချိန်မှာဘယ်လိုလဲ။ငါမြန်တော့လည်းပရိသတ်တွေလည်းလက်ခံတော့တယ်ပေါ့။ဟုတ်ကဲ့။ဟုတ်လောက်ကူချင်ပြောလိုက်ပါလား။စိတ်အဲစိတ်ကွင်းရဲ့စောင်းကတော့ကျွန်တော်ဘွားအတွက်တော်တော်အမှတ်တရပါပဲ။ကျွန်တော်စိတ်ကွင်းရဲ့စောင်းမထွက်ခင်မှာအဲပြောရမယ်ဆိုလို့ရှိရင်ကျွန်တော်စိတ်ကွင်းရဲ့စောင်းခွေထွက်ဖို့အတွက်အဲကျွန်တော်ကျေးဇူးတင်လိုက်တဲ့လူဒီအကုန်လုံးကိုကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ဝိုင်းဝန်း support ပေးခဲ့တဲ့လူတွေရောကျွန်တော်ကူညီပေးခဲ့တဲ့လူတွေအကုန်လုံးလည်းကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ဘဝမှာအခွေထုတ်ဖို့ဆိုတာကအိမ်မက်လိုပဲဗျအိမ်မက်လိုပဲဆိုတာဘဝမှာကဟိုဗျပတ်စံ2000 3000နဲ့ studio ဘိုးတောင်အနိုင်နိုင်ရှာနေရတဲ့အချိန်မှာအခွေကိုအဲ3-4-50 100ထုတ်ဖို့ဆိုတာကတော်တော်ဝေးကွာလွန်လာပြီပေါ့နော်ပြီးတော့ငါထုတ်ရင်ရောငါ့ကိုအားပေးတဲ့သူရှိပါမလားဆိုတာမျိုးပေါ့အဲ့တော့ကျွန်တော် underground တော့ဆိုခဲ့ဘူးတဲ့တချင်းလေးတွေအဲ့ဒါတွေအကုန်လုံးစုပြီးတော့ထုတ်လိုက်တယ်ထုတ်လိုက်တဲ့အချိန်မှာပဲအစတော့ကတော့ကျွန်တော်ရဲ့ producer ကိုကျွန်တော်မေးတာပေါ့နော်ကျွန်တော်ကိုနိုင်အောင်အဲ producer မေးတော့အကိုလူရောလာရလားကျွန်တော် promotion ပွဲ4-6စမယ်ဆိုကျွန်တော်3-9လောက်ဒီဘာမှမပြင်ရသေးဘူးကျွန်တော်ကြောက်လို့အဲ့ရတယ်မှာပဲခွေနေတာဘာဖြစ်လို့ဆိုကျွန်တော်ကအားပေးတဲ့လူရှိပါမလားပေါ့နော်ဟို underground တော့က online မှာအားပေးပေးမယ်အပြင်မှာတော့တကယ်ပြည်သက်တွေလာပါမလားပေါ့နော်စိုးရင်စိမ့်နေပဲဒါတော့ကျွန်တော်မှမဟုတ်ပါဘူးအခုလက်ရှိလှုပ်ရှားနေတဲ့အဆိုတော်တိုင်းမှာဒီ feeling ကတော့လူတိုင်းမှာရှိပါတယ်နာမည်ကြီးကြီးသေးသေးအကုန်လုံးမှာဒီ feeling ကတော့ရှိတယ်အဲ့တော့ကျွန်တော်အကုန်ပြီးတော့ကျွန်တော် promotion လူရောလာရလားဆိုတော့ तू ကဖုန်းစံတော့မှာဟေ့အောင်မြန်မြန်လာတော့ဒီမှာခုံနေတောင်ကျိုးနေပြီဆိုတော့မှကျွန်တော်သွားရတယ်မှတ်မှတ်ရရပဲလင်းလန်းစံတာမှာ
ဟိုလူတွေအများကြီးပဲအများကြီးပဲဟိုအဲ့လိုကြိတ်ကြိတ်တို့အားပေးကြတယ်အဲ့ဒီနေ့မှလည်းလာဖြောပေးတဲ့အမှုပညာရှင်တွေဟာလာကိုရဲလေးတို့ကအစလုံးဝမပြောဘဲနဲ့ surprise အနေနဲ့လာပေးကြတာအကုန်လုံးပါပဲကူညီပေးကြတဲ့ညီကိုတွေကိုကျေးဇူးတင်ပါတယ်ဘဝအတွက်အမှတ်တရပါလုံးဝမမေ့နိုင်တဲ့အမှတ်တရပါဗျဟုတ်ဟုတ်ခွေရလည်းသူ့ခွေဘဝအတွက်အမှတ်တရဆိုကျွန်တော်ခွေရတယ်ကျွန်တော်ဘဝအတွက်အမှတ်တရပါနော်အကြီးပါပဲကျွန်တော်တို့ဆိုရင်အဲ့လိုတည်တည်ချာစီစဉ်ထားတာပေါ့ကျွန်တော်ခွေဆိုတော့ဘယ်လိုပြီးတော့ပုံလင်းလင်းပြောရရင်တချို့အပုတ်တွေဆိုရင်တားပါတယ်တကယ်ချင်းနဲ့လည်းတားတယ်ဒီအပုတ်တွေမထည့်နဲ့ပေါင်မှာမဟုတ်ဘူးပေါ့ဒါပေမဲ့ဟိုကျွန်တော်တို့တခါကြလှုပ်တဲ့အလုပ်တွေလှုပ်ရမှာပေါ့နော်အဲ့ဒီကိုထည့်ခဲ့တာလေးတွေရှိတယ်ဒါပေမဲ့ဟိုကျေနပ်ပါတယ်တော်တော်များများကျေနပ်စရာလေးတွေလည်းရခဲ့တယ်ပေါ့နော်ဒီပွဲမှာဖြစ်သွားတဲ့ကိစ္စလေးအနေချင်းလောက်ကလွယ်ပြီးတော့ကျန်လာတဲ့အကုန်လုံးကိုတော့ဝိပညာရအောင်ငွေကြေးရအောင်ကျေနပ်ပါတယ်လို့မကျေနပ်လို့လည်းမရဘူးလေနော်မကြခင်မှာလည်းဝေစေးရဲ့ထောင်ကောက်ကိုစနဲ့ထွက်ဖို့ကျွန်တော်တို့အားလုံးကြိုးစားပေးနေပါတယ်ထွက်လာပါလေဦးမေ။ဟုတ်ကဲ့ပြောပါအောင်ဖို့တဲ့ကတော့လည်းတော့အဲကျွန်တော်ထွက်တော့မယ်ဆိုတော့အဓိကဘယ်လိုလဲဆိုတော့ထွက်တော့မယ်ကတော်တော်ကြာမယ်။အဓိကကျွန်တော်ထွက်ထားတာကျွန်တော်နဲ့ဝိုင်စင်းနေပေါ့။ပြောသမားပြောလိုက်။ပြောသမားပေါ့ပြောသမားပဲထွက်တာ။အဲပြောသမားထွက်တော့ဆိုရင်လည်းကျွန်တော်တို့ဒီ official ဆိုအဲ့လို event ပေါ့အဲ့လိုမျိုးထုတ်မယ်ဆိုတာစဉ်းစားမစဉ်းစားဘူး။ဘာညာပေါ့ဒီသတင်းလေးလုပ်မယ်ကိုယ့်ဘာလို့သတင်းလေးလုပ်မယ်ပြီး online မှာတင်မယ်အဲ့လောက်ပဲပေါ့။အဲ့မှာတကယ်လည်းထွက်လာအောင်။အဲ့မှာရွှေကြီးနဲ့ကျွန်တော်နဲ့တိတ်မပေါ့။โอเคเนี่ยจะไต่กว่าอ่ะยันแบลี่เนาะแบลี่ยันล่ะยันกงหมอบุญนี่ญองชุยอ๋อဟုတ်တယ်ဟုတ်ไอ้อย่างเนี่ยพี่จะชอบไต่ตัว10ရက်လောက်ရှိ10 15ရက်လောက်ရှိတော့ဘွာအဲ့လောက်ခီးသွားပြီးတော့มาပတ်စံစုပြီးတော့มาဝိုင်းတဲ့ကျွန်တော်เนี่ยထုတ်ကိုထုတ်မယ်တော့ထုတ်မယ်ဆိုပြီးတော့มาထုတ်ပြသွားတာအမတ်တရားရအများကြီးပဲဂျားထဲมาအဲ့မှာခွေရနောက်ဆုံးပြီးတော့မှအချိန်မှာมาပတ်စံရှိတော့အဲ့လိုမျိုးခွေကိုကင်ပြီးတော့ဟိုပြေးရမှာလို့ဒီပြေးရမှာလို့ဟိုလူကိုပဲไล่ပြီးတော့စပွန်ဆာไล่တောင်းတာစပွန်ဆာတောင်းတာဟိုလည်းမဟုတ်အခွေစပွန်ဆာအကောင့်တောင်းတာဆိုအခွေမှာစပွန်ဆာပေါ့နော်ကိုလိုစပွန်ဆာမဟုတ်ဘူးကုမ္ပဏီစပွန်ဆာတောင်းတာတော်ပြီတော်ပြီတော့ပဲတော့အဲ့လိုမျိုးပေါ့အဲ့လိုမျိုးအခက်ခဲရအများကြီးပေါ့အမတ်တရားတော့ဒီနောက်လာမယ့်ကျွန်တော်ဒီတယောက်လေးအခွေမှာလည်းအမတ်တရားအများကြီးမှာပါအကြံရပါပြီဗျာအဲ့တော့တယောက်ကဲနေတဲ့ခလာတော့ဆိုတော့ရေခုံမှုအောင်ဘလော့ဒီဒီတွေ့ပေါ်မှာဟိုဘလော့ဒီလောက်ထားတယ်ဟုတ်ဘလောက်ဒီလောက်ထားလဲဆိုတော့အဓိကအခုပေါ့တချင်းနေရတော့ဟိုကျွန်တော်ဒီအကြောင်းอ่ะဒီအကြောင်းอ่ะဒီပဲကျွန်တော်ပြန်မထည့်ကျွန်တော်ဒီခွေရမှာကျွန်တော်ဟိုဟိုးရင် underground နဲ့อ่ะအဲ့လိုလုတ်ခဲ့တာတချင်းနေရလဲအခုဒီညီဆိုတကယ်တော်တော်များနေများနေတော့ဒီအကြောင်းအရာကြီးမထက်ပြီးဒါကြီးကိုပဲတချင်းပြန်လုတ်ဆိုပြန်လုတ်ဆိုပြီးတော့ဒီခွေရမှာထည့်အဲ့လိုမဖြစ်ချင်ဘူးကျွန်တော်တခြားကျွန်တော်အရင်မဆိုဘူးတဲ့ပုံစံတွေလဲဆိုကြည့်ကြရင်ဟိုအကြောင်းအရာတွေကလည်းအဆန်းနေဖြစ်ချင်တယ်အဲ့ကြောင့်ဟိုကျွန်တော်ဂျီနဲ့လောက်တဲ့အထိကိုမှအချိန်ရယူပြီးတော့ကြာနေတာပေါ့ဟုတ်အဲ့ရှင်ရဲ့ခုမကြရင်ဆက်လေးဆိုဟုတ်ကဲ့ကျိုးပြည်ကြရတယ်အကျိုးလေးနားထောင်လို့နည်းနည်းလေးဆိုကြပါလားပြန်ရအောင်ပြောပြလားဟုတ်ဟုတ်ဒီကိစ္စကလည်းဒီလိုနဲ့ဒီလိုပြောပြတော့ကျွန်တော်ဒီကိုနဲ့ပတ်သက်ပြီးပြောရရင် promotion ကျွန်တော်ရဲ့ဒီ promotion လုပ်မဲ့အစီအစဉ်ကိုအရင်ပြောပြမယ်နော် promotion မှာကကျွန်တော်24ရက်နေ့မြန်မာပလာဇာအောက်တော့မှာညနေ4နာရီနဲ့8နာရီပေါ့နော်အဲကျွန်တော်ဖိတ်ထားတဲ့အနုပညာရှင်လည်းအများကြီးရှိရယ်ပြီးတော့25ရက်နေ့ကဟို Diamond Plaza မှာ Diamond Manly Diamond Plaza မှာအပေါ်ဆုံးတက်မှာကျွန်တော်တို့ညနေ4နာရီနဲ့8နာရီပဲအနုပညာရှင်နဲ့အတူပဲလက်မှတ်ရေးထိုးပြီးစုမယ်ပေါ့နော်အဲနောက်တစ်ခု plan ကဘာလဲဆိုတော့ကျွန်တော် package plan ရှိပါတယ် package plan ဘယ်လိုလဲဆိုတော့အခုကျွန်တော်ဝတ်ထားတဲ့ဒီ illumination နောက်မှာ iron ဆိုတော့ပုံပါတဲ့ဒီအင်ကြီးလေးရယ်နောက်ပြီးတော့လက်ကင်မောပါမယ် sticker ပါမယ်အခွေပါမယ်အဲကျွန်တော်ရဲ့ poster ပါမယ်အဲ့ဒါတွေအကုန်လုံးထည့်ထားဟာကျွန်တော်တပေါင်းခွဲနဲ့ရန်ကုန်90မန်လေး90ပဲရောင်းမိမှာပါဒါကတော့အပွင့်အလင်းဆုံးပြောရရင်ဟိုကျွန်တော် BDDF နဲ့ပေါင်းပြီးတော့လုပ်တာပါနော်အင်ကြီးပိုင်းဆိုင်ရာတော့ကျွန်တော် back to the future ကနေပြီးတော့ကျွန်တော်ထုတ်တာအဲ့ဒါနဲ့ပတ်သက်ပြီးပြောရလို့ရှိရင်တော့ကျွန်တော်တို့ပတ်စံရှိလုံးလုံးလုပ်တာတော့မဟုတ်ဘူးကျွန်တော်ပြိသက်တွေကတချို့တွေအမှတ်တရလေးလိုချင်နေဆိုတာနဲ့ပူထွက်လာတဲ့ဟာလေးတွေကနေကျွန်တော်လုတ်ဖြစ်လိုက်တာပေါ့နော်ရန်ကုန်90မန်လေး90ပဲလုတ်ပြီးတော့အဲကျန်တဲ့အင်ကြီးတွေတော့အထက်200 limited နဲ့ပဲရောက်မှာပါကျွန်တော်မန်လေးကဆိုင်မှာဝယ်လို့ရနေပြီပေါ့နော်ဟုတ်ကဲ့အဲ့ဒါတော့ဒါကျွန်တော်ရဲ့ promotion ပွဲနဲ့ပတ်သက်ပြီးဒီ information လေးပေးပြတာပါဒီအခွေထဲမှာပါတဲ့သချင်းတွေအကြောင်းပြောပြရရင်တော့အရင်တော့ရွှေထူးပုံစံကိုလည်းမြင်ရမယ်အခုနောက်ပိုင်းဒီခစ်ဒီဘက်ခစ်ဘက်ကိုရောက်တဲ့ music ပုံစံလေးလည်းကျွန်တော်လုတ်ထားရလေးရှိပါတယ်ဗျအဲ့တော့ထွက်လာလို့ရှင်တော့ရွှေထုလည်းအစ်စ်ပုံစံတစ်ခုအနေနဲ့မြင်ရပြီးတော့ကျွန်တော်ကိုလည်းဝေဖန်ပေးကြပါအောင်ဟုတ်ကဲ့ငွေထုဖြစ်သွားရွှေထုမဟုတ်တော့တရားငွေထုနဲ့ထုတ်တယ်ဒီနေ့တော့အရှိုးတွေလည်းတူသွားတာမျိုးရှိတော့လည်းသွားတဲ့အခါမှာလည်းမှတ်တရရရှိတယ်ဆိုတော့ဒေသတွေကဒီနေရာတွေအခုဟိုပါရတဲ့ပေါ့တော့လည်းရတယ်ရှိတယ်ရှိုးတွေကကြတော့ကျွန်တော်တို့2014လောက်ကလေးအောင်နော်အတူတူအရန်များတော့အမှတ်တရရလို့အများကြီးကိုအများကြီးပဲအဲ့တော့ထူးထူးခြားခြားအနေနဲ့ပေါ့နော်အဲ့လိုအိမ်တမင်းအိမ်ဟင်းကျွေးတာတွေရောမျိုးစုံပေါ့နော်
ကျွန်တော်တို့အဲ့လိုညညတွေအိရပေါ့နော်တခုရှိတာကဟိုပင်မမ်းမိမယ်လဲပျော်ပါတယ်ငငယ်တုန်းကကျတော့အရန်တက်ကြွတော့ခုနောက်ပိုင်းတော့ဒီမတ်တော့ကြွတော့အသက်ကစကားပြောလားအကြီးကအသက်ကြီးလာရယ်မခံနိုင်တော့ငငယ်တော့မလေအသက်မကြီးပဲနဲ့ပင်မမ်းနေတဲ့ကောင်လေးရှိတယ်လှုပ်တော့မလှုပ်နိုင်တော့အဘေးအမတ်တရားတော့အဲ့လိုပဲပေါ့ဝိုင်းဆက်ပြောသလိုပဲဟိုကျွန်တော်တို့ကလူပေါင်းစုံနဲ့တွေ့ရတယ်ခရီးသွားတာဆိုတော့ကျွန်တော်တို့ကအပေါ်နေဆုံးပြောကျွန်တော်၃ယောက်စုံနေဆိုလို့ရှိရင်ကျွန်တော်ဘေးမှာလဲကျွန်တော်တငယ်ချင်းတွေရှိရကျွန်တော်မန်နေဂျာတွေကျွန်တော်တို့ရဲ့ဟိုဘာမှဘော်ဒါတွေညီကိုမဟုတ်ပေမဲ့ဘော်ဒါတွေဒီလိုဘော်ဒါတွေကညီကိုလိုစိတ်နေပဲကျွန်တော်တို့ဝိုင်းကူလှုပ်ပေးနေတဲ့ညီတငယ်ချင်းတွေလည်းအများကြီးရှိပါတယ်သူတို့တွေနဲ့ပဲအတူတူသွားပြစ်တာဆိုတော့ကျွန်တော်ခရီးသွားရင်တော့ဟိုချိန်သေးတာစိတ်ညစ်တာနဲ့ဟီလာဝါလာပဲပါဇက်ကပေါက်တက်ကြရရှောက်ပြောရှောက်ပြောပြီးပျော်ပျော်ရွှင်ရွှင်ပဲသွားကြတာပဲကျွန်တော်တို့မှဟိုအကုန်လုံးစုံတဲ့အချိန်ကျရင်စိတ်ညစ်တဲ့အချိန်ကနည်းပါတယ်ဟုတ်ငငယ်တော့ဆိုရင်တော့အဲ့လိုပေါ့နော်ဟိုဘယ်နယ်ပဲဖြစ်အကြောက်လန့်လည်းမရှိဘူးသွားတော့ပေါ့ဟိုရွှေကြီးဆိုရင်ကျွန်တော်တို့အဲ့လို၄ယောက်ကျွန်တော်တကယ်ချင်း၄ယောက်၄ယောက်ပေါ့နော်အမြန်လန်းကြီးပေါ့မှာစမ်းကြည့်ကြရွှေသူကပြောတာမောင်းနေနေဟိုဟာတဲ့160မောင်းရင်မဖြစ်မယ်မသိဘူးတဲ့ဘေးကနှကောင်အောင်လေဦးလိဦးကြောင့်မသိဘူးလေမောင်းကြည့်လေဆို160တွေမောင်းကြည့်တာပေါ့ငငယ်တော့အဲ့လိုမကြောက်ခွင့်နဲ့ရှောက်လို့တော့ပေါ့နော်ခုနောက်ပိုင်းကတော့80ဆိုရင်တော့ကြောက်နေကြောက်နေအမတ်တရားတွေကအများကြီးပါပဲအများကြီးတော်တော်ပွဲလေအရင်အများနေနေလေတော်တော်စုံနေဆိုအများကြီးပေါ့နော်အခုချိန်ဒီအမတ်ရစရာဆိုပြီးအဲ့လိုအမြဲတမ်းပြောပြနေတာဟိုပါပေါ့အိုးကြီးရဲ့တရေရုပ်ပဲပေါ့အဲ့ဒါအခု IMD ရောခုထိလည်းမမေ့ပါကြာပြီနော်မကွေးများတလွန်များတလွန်ဖရားပွဲမှာဟုတ်ပွဲနာမပြောခင်အမတ်ရအသက်တရားတော့ဘယ်လိုကျွန်တော်ကအကြီးဆုံးပေါ့ကျွန်တော်က23ပေါ့ဒီနေ့က27နာပြောပြလိုက်တယ်တော့အတက်ကတော့အဲ့လိုဖြစ်နေပြီပေါ့ဗျာဒါမဲ့ပြပါသေးတယ်ပြပါတော့တက်ကသေးပါမအမြဲတမ်း16နှစ်16နှစ်ပါအဲ့ဒီမှာပြည့်တဲ့တရားလေးလေလူငယ်ပြည့်တဲ့နေရာတော့အားလုံးကလည်းငါကိုကျဲတဲ့လူနဲ့အခြေအနေလေးကိုသိနေကြတယ်ဟုတ်ကဲ့ဒါလေးလည်းအမှုလည်းလုပ်ရအောင်ဆိုနေတယ်အော်အေးစေးပါပဲအေးစေးပါပဲအားလုံးနဲ့တကယ်လူလည်းသိပါတယ်အားလုံးအေးစေးပါပဲအဲကျွန်တော်ကတော့ထူထူတူပြောပြနေစရာတော့မလိုဘူးထင်ပါတယ်နော်သူကြောင်းတော့အကုန်သိကြတယ်အာတော်တော်ကျွန်တော်နဲ့ကျွန်တော်ကောင်မလေးရဲ့ long distance အကြောင်းလည်းတော်တော်များများသိကြတယ်ဆိုတော့ရှေးဝေးပြောပြမလို့ပြကျွန်တော်ကအေးစေးပဲအားလုံးအေးစေးအားလုံးအေးစေးကျွန်တော်လည်းအေးစေးပါအေးစေးပါပဲဝေးတေချာပြောပြလိုက်လေဝေးတေချာပြောပြသိကျင်တယ်လေပိတ်သက်ကမလျှော်ပါနဲ့အလိုအဆင်ပြေပါတယ်အဆင်ပြေပါတယ်အဲ့ဒါကိုရမမေးမှကောင်းတယ်လို့ရှေ့ကြီးကြတော့ဖွားတယ်လို့ပြန်ကောင်းတယ်ကဲဝိုင်းဆက်ပြောလိုက်ဝိုင်းဆက်ပြောလိုက်နှစ်ယောက်လုံးသားကိုအရင်ပြောလိုက်ခင်ဗျာပြင်ရှင်းအောင်ဟုတ်ပါဘူးကောင်းပါတယ်ကောင်းပါတယ်ဟိုအဓိကကတော့ရွှေကြီးနဲ့အိုကြီးနဲ့ကျွန်တော်ထက်ငယ်ဆိုမဲ့ကျွန်တော်ထက်အများကြီးပုံပြီးစူးစမ်းတော့နော်စူးစမ်းတော့လေတို့ဒီနေရာလေးရောက်လာတော့ဗောအဓိကကတော့တို့နှစ်ယောက်ကတော့အရန်တော်တဲ့ genius တွေတော့မဟုတ်ဘူးကျွန်တော်ပုံမှန်လည်းပြောရင်ဂီတာမှာပါရမီအရန်ပါလာတဲ့သူတွေတော့မဟုတ်ဘူးဗောဒါပေမဲ့အများကြီးပုံပြီးစူးစမ်းတယ်အဲ့ဒါကြောင့်လည်းတို့သူများထက်ကောင်းတစ်လုံးသားတဲ့နေရာနားတစ်ဖြားသားတဲ့နေရာကိုရောက်လာတော့ဗောနော်အဲအရာလေးကောင်းပါတယ်ဒါပေမဲ့ရွှေကြီးကိုအဓိကပြောချင်တာကတော့စိတ်သက်ကြလွယ်ကျွန်တော်တို့အားလုံးကမှသူအကောင်အကြီးဆုံးပေါ့နော်သူစိတ်သက်ကြလွယ်ဆုံးပေါ့ဒါပေမဲ့ recovery ပြန်လုပ်ဖို့လည်းခက်တယ် recovery ပြန်လဲလုပ်နိုင်ပါလားသူခဏခဏပါပဲနှစ်ချိန်သုံးချိန်လောက်ရှိပါပဲနော်ခွေစိတ်ကွင်းစာကိုမထွက်ခင်ပြီးတော့စိတ်ကွင်းစာကိုထွက်ပြီးကာကပြီးတော့စိတ်ကွင်းစာကိုထွက်ပြီးတော့တနေ့လောက်နေတဲ့အချိန်မှာနော်တော်တော်ဆူဆူပါတယ်ကျွန်တော်တို့ကြုံခဲ့ရတာပေါ့ဖြတ်တန်းခဲ့ရတာပေါ့ဒါပေမဲ့အားလုံးဖြတ်တန်းနိုင်ခဲ့တယ်ပေါ့โอเวซิกကိုပြောချင်တာကတော့အလုံးမပြီးဘူးပေါ့အလုံးလုံးနေတယ်အလုံးမပြီးဘူးပေါ့နော်သူကတော့အဓိကအဲ့ဒါပြီးတော့ကြာကြာတော့ကြာပါလေဟိုကြီးကအပြင်သွားမယ်ဆိုလဲသူပဲကြာဘာတွေစဉ်းစားနေရလဲနောက်ကြာနေတာဟုတ်ပြောပြင်သွားမယ်ဆိုလဲအကုန်လုံးသူ့ကိုပဲစောင့်ရတယ်ပေါ့နော်ဒါတော့ကျွန်တော်တဝက်လောက်ပဲချောလို့ကျွန်တော်လောက်နေနေကျွန်တော်တော့ကြာကြာစောင့်ရမယ်ထင်တယ်ဒါပြောလို့ကောင်းတော့လောက်ပဲပြောပြရစီကျွန်တော်ပြောရမှာဆိုလို့ချင်းတော့ဟိုဘောနော်ဟိုဘောနော်ဟိုလူတွေကအကုန်လုံးပေါ့တချို့တွေကကျွန်တော်တို့နာမည်ရလာတာသိတဲ့တာသိကြရအောင်နော်ကျွန်တော်တို့ကြားထဲမှာကျွန်တော်ဘယ်လိုရုံးကန်လဲကျွန်တော်ဘဝကိုဘယ်လိုဖြတ်သန်းရလဲကျွန်တော်၃ယောက်တိုင်းမင်းနဲ့ပတ်သက်မရှိရကြတဲ့အိမ်ငှားဖို့အတွက်ဒီအဲခွေထွက်ဖို့အတွက်ဒီကျွန်တော်တို့မီတာကတွေအဲ့လိုမျိုးတွေအစအဲ့လိုတိုင်းနေမင်းပူပန်နဲ့ရှိခဲ့ရလေးလည်းအများကြီးပေါ့နော်အဲ့ဒီထဲမှာဟိုပြောတော့တာကိုရီးယားပြောခံရတာဗျဒါပေမဲ့ဟုတ်ပါတော့ကျွန်တော်ကတော့အကုန်လုံးမြစ်တာပဲထားပါတယ်ဒီ
ဟိုဒီမှာမှမဟုတ်ပါဘူးဒီအခုကဒီ face ဒီ social network ကလည်းတော်တော်ကျေပြန့်လာပြီလေဒါကြားပြပြောတဲ့ဟာပါကျွန်တော်တို့ topic နဲ့တော့မဆိုင်ဘူး social media ကလည်းအရင်ကျေပြန့်လာတဲ့အချိန်မှာလူတွေအကုန်လုံးကလည်း Facebook သုံးလာကြတယ်အဲ့တော့ကျွန်တော်ကတော့အကုန်လုံးကိုပြောပြချင်တာကတော့ကောင်းတာပဲယူပါဒီဒီအရာကြီးနဲ့ပတ်သက်ပြီးမကောင်းတာတွေကိုမယူပါနဲ့ပြီးတော့ကိုပေးလိုက်တဲ့ comment တစ်ချောင်းကကိုပေးလိုက်တဲ့ကို share လိုက်တဲ့ share တစ်ခုကကိုတော်တော်မသိတာပဲတဖက်လူတယောက်အနေနဲ့ကြည့်လို့ရှင်အထင်သေးစရာလည်းဖြစ်နိုင်တယ်အထင်ကြီးစရာလည်းဖြစ်နိုင်တယ်ဆိုတော့တတိယပါလို့ကိုကိုကိုတော့စိတ်လုံအောင်နေပါလို့ကျွန်တော်တော့ပြောချင်ပါတယ်ဒါကတော့ကြားဖြတ်ပြောလိုက်တဲ့ကိစ္စပါအဲပြီးတော့ WZ ကိုကျွန်တော်မကြိုက်တဲ့အချက်တွေပြောရမှာဆိုလို့ရှင် WZ social ရမ်းညံ့တယ်ဗျ social ရမ်းညံ့တယ်ဆိုတာဒီခါလေးကြလို့ရှင်ကျွန်တော်တို့တငယ်ချင်းတွေပေါ့နော်ဟီလာဝါလာရှောက်သွားမယ်ဘာဖြစ်တယ်မုတ်စားမယ်ဘာညာတာတကာဆိုပြီးတော့အဲ့လိုမျိုးသွားမယ်ဆိုရင် तू ကမလိုက်ဘူးလူတော့သူပဲအခန်းထဲမှာပဲနေနေတယ်။ခါကြရင်တောက်မယ်စားမယ်ဗျာ။ကျွန်တော်ပြောတာတစ်လမှတစ်ခေါက်ဖြစ်မယ်ဗျာ။နှစ်လမှတစ်ခေါက်ဖြစ်မယ်ဗျာ။အဲ့လိုမျိုးတော့ तू မလိုက်ဘူး။ social ရမ်းညမ်းတဲ့လူ။ social တော်တော်ညမ်းတဲ့လူဗျာ။အဲအဲ့လူကတော့ social ရမ်းကောင်း။အိုကြီးကတော့ကောင်းတယ်။အရန်တော့ကောင်းလို့ခက်ကြွား။အိုကြီးကတော့ social ကောင်းတယ်။ဒါပေမဲ့ဒီကောင်းမှမကောင်းတဲ့အချင်းတစ်ခုကဘာလဲဆိုတော့ဒီကောင်းကတစ်ခုခုခံစားရတယ်တစ်ခုခုဖြစ်တယ်တစ်ခုခုပြဿနာရှိတယ်ဆိုတော့ तू တယောက်တည်းပဲချိန်ပြီးခံစားရတယ်။သူကျွန်တော်တို့ကိုမတိုင်မင်းကိုမပြောပြဘူး။အဲကျွန်တော်ဆိုလို့ရှိရင်အော်ကျွန်တော်ကတကူဖြစ်လာတယ်စိတ်ခံစားအချင်းချက်လာတယ်သူ့အတိုင်းမင်းနဲ့ဟိုကောင်အတိုင်းမင်းနဲ့ဟိုလူအတိုင်းမင်းဒီလူအကုန်လုံးအတိုင်းမင်း तू ကတယောက်တည်းပဲချိတ်ခံစားတတ်တဲ့အချင်းရှိရပေါ့အဲ့ဒါတော့မကောင်းဘူးဗျဟုတ်အမ်ကျွန်တော်အနေနဲ့ပြောမယ်ဆိုတော့ရွှေကြီးကတော့အဲ့လိုမျိုးပေါ့ခုနလိုမျိုးဒီတိုင်းမင်းရဲ့နေရာတွေမှာ तू ကအပွင့်လင်းတယ်ကျွန်တော်တို့ဆိုရင်ဟိုမှာ तू ဒီနေ့ဘာဖြစ်လာလဲဒီနေ့ဘယ်လောက်မှဘာညာဘူး तू ကအဲ့လိုမျိုးအကုန်လုံးညနေရောင်ညရောင်ကျွန်တော်တွေ့ရင်အကုန်လုံးပြောပြကျွန်တော်ကအစနဲ့အကျင့်ကအဲ့လိုမျိုးပြောတာဒီ wise ကလည်းအဲ့လိုပဲ wise ကြအရင်အေးရကျွန်တော်လည်းရွှေကျူနေကပြောမှဆိုတော့ကျွန်တော်ကနည်းနည်းကြိုက်တယ်ခါလေးကြာတယ်။အဲ့ဒါကျစိတ်ကကြိုက်တာလေ။နည်းနည်းကြိုက်တယ်ကုတ်လဲကုတ်တယ်။ခါလေးကြရင်ကြိုက်တယ်အဲ့လိုမျိုးဘယ်လိုလဲဆိုတော့ညီရဗျာအဲ့လို wise ကခုနပြောလို့ပြော social ညံ့တယ်အဲ့လိုမျိုးတနည်းအားရောက်လို့ကျွန်တော်တို့ကအများကြီးတောက်တာလည်းမဟုတ်ဘူးအဲ့လိုမျိုးပေါ့နည်းနည်းပပပေါ့တစ်ခွက်နှစ်ခွက်အဲဒီမိတ်ဖြစ်ဖြစ်ပြတောက်မယ်ဆိုရင်တော့မသူဇွညင်းတယ်ညင်းတဲ့အချိန်ကျကျွန်တော်တို့ကဒေါသကြီးပါထွက်လာတဲ့အချိန်တည်းရောက်တယ်ဒီခါလေးကြိုက်စားဖြစ်စေအချိန်တည်းရှိတယ်အဲ့လိုအချိန်တည်းကျမှတောက်ဖြစ်တယ်ပေါ့နော်တော်လည်းမရပါဘူး။တောင်းလည်းမရတော့ဘူး။သူအောက်သွားရပြီ။ဒီရဲ့တကယ်ကြီးနေစုနေတာ။အခုခုတည်းရဲ့လို့စုနေတာ။အဲအခုတော့မနေဖြစ်တော့ဘူးဗျ။စုမနေဖြစ်တာ။အခုကမနေဖြစ်တော့ဘူးဆိုတာဘာဖြစ်လို့လဲဆိုတော့ကျွန်တော်ကနှစ်လပိုင်းကုန်လောက်ကြာရင်ကျွန်တော်အမေနဲ့ပြန်နေရမှာနော်။အမေနဲ့ပြန်နေတဲ့အချိန်မှာဟိုအမေကလည်းချမ်းမရမကောင်းတော့အမေနဲ့သူကလည်းသူ့သားနဲ့ပြန်နေချင်တယ်ဆိုတာနဲ့အမေနဲ့ကျွန်တော်ကအိမ်ကနေထွက်လာပြီးတော့သူတို့နဲ့ပဲနေတာ6နှစ်ရှိသွားတယ်။6နှစ်ရှိသွားပြီဆိုတော့ကျွန်တော်အိမ်နဲ့လည်းမနေဖြစ်တော့ဘူးပေါ့နော်အဲ့တော့ငွေချင်းနေနေပဲဟီလာဝါလာနေခဲ့ရဆိုတော့အမေကလည်းတက်ကြီးလာတော့သူသားနဲ့တူနေချင်တယ်ဆိုတော့အမေနဲ့ပြန်နေဖြစ်တာနဲ့ဟောသူတို့နဲ့ခွဲပြီးတော့အခုလောဆယ်တော့နေနေရတာပေါ့ဟုတ်လွမ်းနေလွမ်းဒါပေမဲ့လွမ်းနေရဆိုမဲ့လည်းအမြဲတမ်းတွေးဖြစ်ပါတယ်ဟောအဓိကတော့ကျွန်တော်တို့တော့ကအဲ့လိုသချင်းဆိုတဲ့လူတွေဖြစ်နေတာပေါ့နော်တကယ်မှန်တော့ဒီလိုယောက်ျားလေးတွေပေါင်းကြတယ်လက်ဖေးဆိုင်အတူတူထိုင်နေသူ့မှာအခက်ခဲရှိရင်ကို့မှာကိုကူညီတယ်ကို့မှာအခက်ခဲရှိရင်ကိုကူညီတယ်ဟောအခက်မသိရင်ရန်ဖြစ်တယ်စကားများတယ်မခေါ်ကြဘူးပြီးရင်ပြန်ခေါ်တယ်ဒါမျိုးကကျွန်တော်တို့ယောက်ျားလေးတွေတိုင်းမှာရှိကြပါတယ်ယောက်ျားလေးတိုင်းမှာတကယ်ကြီးယောက်ျားလေးဆိုတာရှိပါတယ်လိုအပ်တာကူညီတယ်ဟိုဒီလိုမျိုးကကျွန်တော်တို့တော့မှထူကြပြီးဖြစ်နေတာမဟုတ်ဘူးပေါ့နော်တခါလေကြာရင်နည်းနည်းဟို public မှာကျွန်တော်နည်းနည်းအရန်ထူကြနေတဲ့ပုံစံမျိုးပေါ့နော်အဲအဲ့လိုကျွန်တော်တို့တော့မှပဲအရန်ထူကြနေတယ်လို့မျိုးဖြစ်နေတာတယ်ပေါ့နော်တခုကြောင်းသားတွေမှာလည်းရှိတယ်ပေါ့ရန်ကုန်မှာလည်းရှိတယ်မန္တလေးမှာလည်းရှိတယ်ပေါ့ပြည်ထောင်မှာလည်းရှိတယ်နိုင်ငံသားမှာလည်းရှိတယ်အဲ့ဒါတော့ဟိုမှာအကြောင်းတက်တော့ရှိတယ်ဟိုမှာအကြောင်းတက်တာစပိုင်းမှာနောက်တဲ့တော့ကျွန်တော်ကပြုံးလင်းလာတယ်ပေါ့နော်ပြုံးလင်းမှာလာကျွန်တော်အဖေမရှိတော့ဘူးအမေနဲ့ညီမလေးပဲရှိတယ်ကျွန်တော်အတွက်အရေးကြီးဆုံးနှစ်ယောက်ပေါ့နော်သူတို့အတွက်ပဲကျွန်တော်လုပ်နေတာလေးကြီးပါပဲအများကြီးမဟုတ်ပါဘူးတာမန်မိသားစုတစုကျွန်တော်တို့ကတာမန်မိသားစုတွေကြီးပါပဲအကုန်လုံးကဘာမှအဲ့လိုထူးခြားပြီးချမ်းသာနေတာတော့တော်နေတာတို့အဲ့လိုမျိုးမိသားစုတွေမဟုတ်ပါဘူးပြီးတော့ကျွန်တော်တို့မိဘမျိုးရိုးဟိုအစဉ်ဆက်ကလည်းအဲ့လိုမျိုးအနုပညာလောက်တဲ့လူစားလည်းမရှိဘူးပေါ့နော်ကျွန်တော်တို့တစ်မျိုးလုံးဆိုရင်အဲ့လိုကျွန်တော်တချင်းစုံလဲဆိုအံ့ဩရတာပေါ့ဟိုးဟဲလာပေါ့ရှောက်လုံးပြန်ပြီပေါ့နော်ဒီအချိန်နေထိမှမယုံရသေးတဲ့အမျိုးတွေအများကြီးပါမယုံနိုင်ညဘူးပေါ့နော်အဲ့လိုပါတာမန်မိသားစုပါပဲကျွန်တော်မိသားစုကတော့အဲကျွန်တော်မိသားစုမှာတော့ကျွန်တော်တော့အကြီးဆုံးသားပေါ့နော်ကျွန်တော်အလယ်မှာညီမလေးတယောက်ရှိရယ်ညီလေးတယောက်ရှိရယ်အဖေကတော့ဂျပန်မှာအမေကတော့ကျွန်တော်နဲ့အတူတူရှိရယ်ပေါ့နော်အဲဝိုင်းဆက်ပြောသူပဲကျွန်တော်တို့ရဲ့မိသားစုလေးတွေကလည်းတာမန်မိသားစုပါပဲကိုယ့်ကကိုယ်ပဲဒီလိုပဲရုန်းကန်ရင်းနဲ့နေနေနေမှကျွန်တော်လည်းအရင်ကနေထွက်လာပြီးတော့လုံနေနေတဲ့ဒီလိုရွှေထူးဆိုပြီးဖြစ်လာတယ်ပေါ့နော်ကျွန်တော်အများကြီးစူးစမ်းခဲ့ရတယ်အဲ့တော့မိသားစုနဲ့ပတ်သက်ပြီးပြောရရင်တော့ထွတ်ထူးဘာမှမရှိပါဘူးထွတ်ထူးဘာမှမရှိဘူးကျွန်တော်မိသားစုလေး UAE လေးပဲကျွန်တော်တာမန်မိသားစုပါပဲအပြင် lifestyle ပါပဲဟုတ်အဲ
ကျွန်တော်ကဆိုရင်ကျွန်တော်ကညီကိုကျွန်တော်ကတော့၄ယောက်ရှိရဲကျွန်တော်အခုအကြီး၄ယောက်ရှိရဲကျွန်တော်ညီ၄ယောက်ရှိရဲကျွန်တော်ဖေကြီးရဲကျွန်တော်မိကြီးရဲပြရတာကျွန်တော်ဖေကတော့အရင်တော့အဲ့လိုပေါ့ဒီပြန်တရားကြီးကြီးတော့ပြန်ခုတော့ပြင်းပြင်းကြီးသားတယ်အမေကလည်းအိမ်မှာပဲအေးဆေးပဲကျွန်တော်တို့ကဒီဘယ်လိုလဲဆိုတော့ကျွန်တော်လည်းဒီပေါ့အခုဒီကျန်ဒီရုံးကန်ရုံးကန်ပြီးတော့နေရတကောင်တကောင်မိသားစုကတော့အခုကျန်ကြီးကတော့အလိုဝင်မိုက်ဘယ်လိုလဲဆိုတော့အခုကောင်းတာတော့ကျွန်တော်အမေကကျွန်တော်ကိုအဲ့လိုမျိုးဒီပေါ့ကိုစိတ်ကြရဲအလိုဆုံးဖြတ်ခွင့်ပေးထားတယ်ဘယ်လိုလုပ်ရမလဲဘယ်ဘယ်လိုမလုပ်ရမလဲအဲ့လည်းဆုံးရွက်ပုံပြရတယ်။ဟာလည်းခေါကပြောလေ။ဟာပါပါပါ။ဆက်ပြ။အဲ့လိုဆုံးရွက်ပုံပြရတော့ဒီမှာတော့ရှင်း။ဟုတ်ကဲ့အရင်ကလည်းအဲ့လိုမျိုးဒီတာဒီကလှုပ်ချင်လာဒါလှုပ်ချင်ရင်ဒါလှုပ်လိုက်အဲ့လိုမျိုးလိုက်ကန်းကွက်တဲ့အထဲမှာမပါဘူး။သူကကျွန်တော်လှုပ်ဖြစ်ချင်တာကိုအဲ့လိုမျိုးလှုပ်ခိုင်းနေတယ်မှာပါတယ်ပေါ့။ကျွန်တော်ကတော့တာမန်ပါတယ်။ကျွန်တော်အခုဒီတူတူနေနေ။ဟုတ်ပါလေ။ဥမာလေးချက်ဖက်ပြီးတော့ပြောတယ်ဟုတ်။နာမည်ခေါ်ပေးပါတဲ့။နာမည်ခေါ်ပေးပါတဲ့။ရဲလာဖြိုးရေဟောတနေ့ကိုဦးမသူနဲ့နာမည်ခေါ်ပေးပါဘာနာမည်တွေဘာလို့တိုင်ခေါ်နေမှာလဲမဟုတ်သေးဘူးမိုက်တယ်ဗျာမမိုက်ဘူးလိမ့်ပါတယ်လို့လုံးပါမနှိပ်တက်ဟောမေးကျင်တာရှိရင်လည်းမေးလို့ရတယ်เนาะကျွန်တော်တို့မေးကျင်တာ comment ကြည့်ပြီးတော့မေးလို့ရပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်တို့အားပေးနေတဲ့ပရိသတ်တွေကျွန်တော်တို့ရဲ့ဒီလိုလီလာဝါလာ lifestyle ကိုကျွန်တော်တို့ပေါ်ပြန့်နေတယ်မထင်မနဲ့ပျော်ပျော်နေတတ်တယ်လို့ထင်မိတဲ့ပရိသတ်တွေအကုန်လုံးလည်းကျွန်တော်ကကျေးဇူးများကြီးတင်ပါတယ်เนาะ2100လောက်ရှိတယ်အကြည့်နေလို့ဟုတ်တယ်မလားဟုတ်တယ်ဟောဗေလာမှာဒီမှာဒီမှာဟုတ်ရမလားကွန်ပျူတာနဲ့အသေးလေးအသေးလေးတက်အသေးလေးတွေပေးပါအာအသေးလေးတွေပေးပါအသေးလေးပေးပါဟုတ်ဟုတ်ကဲ့ရဲဟုတ်ပြောပါအဲ့တော့ကိုယ်ပဲပြန်ဆက်ပြီးတော့ဟုတ်ကဲ့နုပညာဆိုလိုဒီတာကိုဒီတာပါဆိုကိုခံပြီးရတာဟောဒီကိုနေတဲ့တောင်ဆိုလိုလို music တွေပို့ပြီးတော့နေတဲ့ကျွန်တော်ကနည်းနည်းငယ်ငယ်ကလေးอ่ะဗောကျွန်တော်တို့ကကျွန်တော်နေမှာလဲနေရတယ်ဗောနော်အဓိကအပြင်ကတော့အကိုတွေဦးလေးတွေနဲ့ကြီးလာခဲ့ရတာဆိုတော့သူတို့နားထောင်နေ music တွေကကျွန်တော်ဗော influence အရန်ရှိတယ်ဗောကျွန်တော်ဦးလေးတွေဆိုရင်ဦးဇော်ဝင်းထွတ်တို့ကတော့နားထောင်တယ်ဗောနော်အဲအမေတို့ဆိုရင်စံဒီဇိုင်းတွေကတော့နားထောင်တယ်အကိုတွေဦးလေးတွေကြတော့ဦးလေးပြုလို့ပေါ့နားထောင်နေပေါ့အဲ့တော့အဲ့ rock နဲ့ပတ်သက်တဲ့ influence ကကျွန်တော်ပေါ့တော့ကြီးတယ်ကျွန်တော်က rap ဆိုဝင်မယ်လေအဲ့လို rock နဲ့နွယ်တဲ့ဟာတွေလှုပ်ချင်တယ်ပေါ့နော်ကျွန်တော်အခွေမှာလည်းကျွန်တော်လှုပ်တယ်ဟိုဒါမဲ့ကျွန်တော်ပညာရေးမပြေဝမှုတွေကျွန်တော်လိုအပ်ချက်တွေကြောင့်မလို့လိုအပ်တာတွေတော့အများကြီးရှိသေးပေါ့ကျွန်တော်ထပ်ဖြည့်ရအောင်မယ်ဟာတွေအများကြီးရှိသေးပေါ့ကျွန်တော်သွားရင်တော့အဲ့ music ပုံစံကိုသွားရတော့တော်တော်ကြာဟာကျွန်တော်အနေနဲ့ကတော့ကျွန်တော်ကတော့ music ဘိုင်းဆိုင်အောင်အားလုံးသိတဲ့အတိုင်းပဲကျွန်တော်တော့အပြောခံရဆုံးလူပဲပေါ့နော်ပြောကျွန်တော်ကြတော့ပြောနေကြဆိုတော့ကျွန်တော်ကတော့ဟိုပြန်ပြောဘူးပြန်ပြောမှာဘာဖြစ်လို့လဲဆိုတော့ဟိုသူကျွန်တော်လုံနေတဲ့အလုပ်တွေပေါ်ပြီးထပ်ပြီးပြောရလို့ရှင်သူတို့ကြောင့်ပဲကျွန်တော်ဒီလိုမျိုးရက်တည်နေနိုင်တာလို့ကိုကိုမြင်ပါတယ်ကျွန်တော်တယောက်တည်းဆိုရင်လည်းဒီနေထားတိကျွန်တော်ရောက်လာမယ်မထင်ဘူးဒါတော့ပရိသတ်တွေအများကြီးအားပေးတဲ့ရွှေထူးဆိုပြီးဖြစ်လာမယ်လို့မထင်ဘူးကျွန်တော်ဘေးနားနဲ့ one one support ပေးတဲ့လူတွေကြောင့်ရောက်လာတာဂီတနဲ့ပတ်သက်ပြီးကျွန်တော်ပြောရမယ်ဆိုလို့ရှင်ကျွန်တော်ကကျွန်တော်ရဲ့ main ဆိုတဲ့အရာတော့ pop ပေါ့နော် pop ကိုကျွန်တော်အားသင့်တယ် pop ဆိုတာပါဒါပေမဲ့ကျွန်တော် music ဘိုင်းဆိုင်ရာမှာကျွန်တော်အစုံလုံးချင်တယ်စူးစမ်းကြည့်ချင်တယ်အကုန်လုံးကိုထိတွေ့ချင်တယ်ဆိုချင်တယ်အမှုပညာနဲ့ပတ်သက်အားလုံးစမ်းကြည့်ချင်တယ်ဟိုးတလောလောဆိုကျွန်တော် ace bomb နဲ့ number 1ဆိုတဲ့တခြင်းကျွန်တော် share တယ်ပေါ့နော်အဲ့တော့ကျွန်တော်အရန်ပြောခံအရန်ပြောခံပါလဲဆိုတော့ရွှေထူးကအဲ့တခြင်းရဲ့ type က drill လို့ခေါ်တယ်ပေါ့နော် drill type ပေါ့အဲ့ဟာကိုဆိုလိုက်ကိုလှုပ်ချင်လို့ဆိုလိုက်တာပါဒါပေမဲ့အဲ့ဒါကို why ပြောကြတယ်ပေါ့နော်ဒီအချိန်လေးရောက်တော့မှအတန်ကောင်းရင်သားနဲ့အော်တိုကျွန်းသုံးတယ်လို့ဘာလို့အဲ့လိုမျိုးကြီးပေါ့နော်မျိုးစုံပြောကြတာလေးရှိတယ်ပေါ့နော်ဟိုကျွန်တော်ကတော့ပြတ်တယ်ကျွန်တော်ကတော့အရင်ကခက်ပြက်ပြက်ကောင်းဆိုတော့ကျွန်တော်ကငငယ်လေးတည်းကကျွန်တော်လှုပ်ချင်တာလှုပ်လိုက်ရတယ်ဒါပေမဲ့ကျွန်တော်လှုပ်တဲ့ဟာမမားဘူးလို့ယူဆတယ်ကျွန်တော်ကြိုက်တယ်လို့ပြောကျွန်တော်ခံရိုက်လည်းခံငငယ်လေးတည်းကျင်းနေတယ်ကျွန်တော်ကတော့အဲ့လိုကောင်းပဲပြတ်တယ်ပြီးရင်ဒုက္ခောက်ကဲနမေးရိုက်မယ်ပြီးရောက်တော့မှချခံမသားရက်ကြည့်နေရတော့ဒီမခံလေးစားနေလော်ခံကျွန်တော်ကကြတော့ဘယ်လိုလဲဆိုတော့ဒီ rap ပေါ့ကျွန်တော် rap ဆိုတာကိုကြိုက်အနည်းဆုံးအဲ့လိုကျွန်တော်ပြောကြတယ်အဲ့လိုအမျိုးတွေလို့ဒီကျွန်တော်အရင်လူတွေအဲ့လိုပေါ့အမြန်တွေပဲစုံနေတာပေါ့တခါလေးလေးလဲနေနေလေးလူနာလေအောင်ဆိုပါအောင်လို့ပါအဲ့လိုမျိုးပေါ့အရင်ကဟိုကိုယ်တိုင်ပြောတယ်ဟိုဒီနေနေလေးစုံလို့မရဘူးလားပေါ့ဟိုရတယ်လေဒါပေမဲ့ကျွန်တော်နားထောင်နေပြီးစကြကျွန်တော်အကုန်လုံးနားထောင်နေအဲ့လိုမျိုးကျွန်တော်အမျိုးသားဖွဲ့မထားဘူးကျွန်တော်နားထောင်နေအသက်ထက်တာနားထောင်နေဒါပေမဲ့ဆိုရကြကျွန်တော် rap ပဲကြိုက်အခုချိန်ကြီးတဲ့ rap ပဲကြိုက်အဲ့ rap ပဲဆိုဘယ်တဲ့တယ်လေးရဲ့ဘယ်လိုနေရတာဟုတ်ကဲ့ဟုတ်ကဲ့ပြောတော့ပြောခေါ်တဲ့နာမည်တော်လေးရှိရင်ပြောပြပါဒါဒီပြောတယ်ဒါလည်းများများနေအဲ့လိုအဲ့လိုကျွန်တော်တို့တကူတကနစ်နိမ်းကြီးလို့ခေါ်တာမရှိဘူးရှိတယ်ဒီတိုင်းဟိုပေါ့ကျွန်တော်နာမည်ပေးထားတဲ့တိုင်းမှာခေါ်တာဥမာရွှေထူးဆိုရင်တခါရွှေကြီးလေးခေါ်ရင်ခေါ်တယ်ပေါ့နော်ရွှေကြီးလေးခေါ်ရင်ခေါ်တယ်အဲ
ပြီးတော့အိုကြီးဆိုလည်းအရင်ကတည်းကလည်းအိုကြီးပဲခေါ်တာပဲနော်ခေါ်တဲ့နာမည်လေးရှိပါသေးတယ်အိုကြီးကြတယ်ကောင်းတော့ဒီလိုနဲ့ကောင်းမရှိပါဘူးဟုတ်ပါဘူးအီဂျိုပါအဲအီဂျိုအီဂျိုမရှိပါဘူးဝိုင်းချက်ကောမရှိပါဘူးမရှိပါဘူးမရှိပါဘူးဟုတ်တယ်ကျွန်တော်ကနာမည်ပြောင်းမဟုတ်တကယ်မှတော့ဒါလူချင်းမလို့သူတို့ကိုရရကြရင်ဆက်လို့ဆရာဆရာနဲ့အရင်ကောစာမေးပြောင်းမရှိပါဘူး။နော်ရောက်ကြည့်ပါဦး။ကျွန်တော်၃ယောက်တော့ဆေးရပါမယ်။ဆေးရတယ်ပါ။ဘာလို့ဒီစိတ်ကကြားတဲ့အချိန်တွေပါလဲဆိုရင်ဘယ်လိုမျိုးဘယ်လိုမျိုးဘယ်လိုမျိုးဆောင်ဖို့ပြည့်စုံတက်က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 က်တယောက်တည်းရက်တည်လို့မရဘူးမိသားစုနဲ့မှရက်တည်လို့ရတယ်အဲ့ဒါမျိုး family ပေါ့ကျွန်တော်တို့တွေကဒီလိုအဖွဲလဲဖွဲထားတာမဟုတ်ဘူးပေါ့နော်တကယ်မှဆိုကျွန်တော်တို့တော့ဟိုစာလို့2013 2012အဖွဲတွေပဲဖွဲအဲ့လိုမျိုးတွေမဟုတ်ဘူးပေါ့အဲ့လို family ဆိုတဲ့ပုံစံမျိုးဆိုတော့မိသားစုပါပဲမိသားစုရဲ့သဘောတရားနဲ့အတူတူပဲပေါ့နော်ကျွန်တော်ဒီလမ်းပေါ်ကကောင်းနေလမ်းဘေးကကောင်းနေလောက်ရတာခံရတာမျိုးပေါ့ဟိုသူ့လွန်နာရှိကိုရှော့ပေါ့ကိုလွန်နာရှိသူ့ရှော့ပေါ့ဟိုသူ့လိုအပ်တာကိုကူညီပေါ့ကိုလိုအပ်တာသူ့ကူညီပေါ့အဲ့လိုမျိုးပါပဲအဓိကတော့တာမန်ပါပဲတာမန်တယောက်နဲ့တယောက် support လုပ်တာလဲတာမန်ပါစိတ်ကြကြလာတယ်เนาะစိတ်ကြကြလာတဲ့အချိန်တော့နည်းနည်းပို့ပြီးတော့ခဲလောက်လာတာပေါ့เนาะအဲဘာဆိုလူတယောက်စိတ်ကြကြရင်သူ့အနီးနားကလူကအရေးကြီးဆုံးပဲဒီလူတွေခဲလောက်ပြီးမှအဆင်ပြေမှာဆိုတော့ကြတော့စိတ်ကြကြလာရင်တော့အနီးနားလူခဲလောက်ပြီးတာအကောင်းဆုံးအင်းစိတ်ကြကြရင်ဘယ်လိုမျိုးပြန်ပြီးဆောက်လဲဆိုတော့ကျွန်တော်ဆိုလို့ရှိရင်ကျွန်တော်အကြီးဆုံးသားဦးကျွန်တော်အောက်မှာညီမလေးရှိရယ်ညီမလေးရှိရယ်ညီလေးရှိရယ်ပြီးတော့အမေရှိရယ်မိသားစုရှိရယ်ဆွေမျိုးတွေရှိရယ်เนาะအဲ့တော့ကိုယ်ဆွေမျိုးသားချင်းနေတဲ့မှာမှာကိုကတမိပေါက်တယောက်ထုံးအနေနဲ့ဒီအမှုပညာအလုပ်ဘက်ကိုရောက်လာတယ်ကျွန်တော်အိမ်ကိုကြည့်နေရတယ်လည်းအများကြီးရှိရယ်ပေါ့เนาะအဲ့တော့ကျွန်တော်ကတော့အပွင့်လင်းဆုံးပြောရရင်ဟိုကျွန်တော်အကိုကြီးဖားရဆိုတဲ့အတိုင်းပါပဲအကိုကြီးဖားရဆိုတဲ့အတိုင်းကျွန်တော်အကိုအကြီးဆုံးဖြစ်တဲ့အတွက်ကျွန်တော်မိသားစုအတွက်ကျွန်တော်တာဝန်အပြည့်အဝရှိတဲ့အတွက်ကျွန်တော်စိတ်သက်တော့ရန်ကြလို့မရဘူးဗျစိတ်သက်ကြသွားလို့မရစိတ်သက်ကြသွားလို့မရအတွက်ကျွန်တော်စိတ်ကိုအမြဲတမ်းတင်းထားတယ်တခုစိတ်ညစ်စရာစိတ်သက်ကြစရာကြုံတိုင်းကျွန်တော်တို့လိုနဲ့အတူတူရှိရယ်ကျွန်တော်တငယ်ချင်းတွေပဲအမြဲတမ်းနေတယ်စကားပြောဖြစ်တယ်တို့ရင်ဖွင့်နေငါဘာလို့တင်လဲငါဘာဖြစ်တင်လဲဆိုတာမျိုးကျွန်တော်တို့အမြဲတမ်းမေးတယ်ကျွန်တော်တယောက်တည်းမနေပြဘူးဗျစိတ်သက်ကြရင်တယောက်တည်းနေကျွန်တော်တော်တော်အဆင်မပြေဘူးအဲ့တော့ကိုလဲနောက်မှလိုက်လဲမယ်ဘယ်သူများဟုတ်တယ်ကိုလဲနောက်မှလိုက်လဲမယ်ဟာရအများကြီးရှိတဲ့အတွက်ကျွန်တော်တို့ကတော့မိသားစု type နေပဲသွားတယ်ဘယ်ရမစိုးဘောနော်အဲ့တော့လဲဟိုကျွန်တော်ကတော့အားလုံးပြောပြချင်တာကတော့စိတ်သက်ကတော့ကြလို့ရပါတယ်ဒါပေမဲ့စိတ်သက်လူတိုင်းကတော့စိတ်သက်ကြဘူးလေလူကြီးပဲဒါပေမဲ့ကိုစိတ်သက်ကြတဲ့အကြောင်းရင်းကိုပြန်ရှာပြီးကိုဘာဖြစ်တယ်လဲဆိုတော့တွေးစီချင်တယ်ဗောနော်စိတ်သက်ကြတယ်ငါစိတ်သက်ကြတယ်ဆိုပြီးပဲကိုအဆင်မပြေတဲ့ကိစ္စကြီးပဲကျွန်တော်တော့မတွေးစီချင်ဘူးဒါအားလုံးပြောပြတာပါဟုတ်ဟုတ်ပေါ့ကျွန်တော်လည်းစိတ်သက်ကြလာတဲ့အခါဘယ်လိုနေလဲဆိုတော့ဒီထားပါတော့တရားနဲ့ရန်ဖြစ်တယ်ဗောဗျာဥမာထားပါတော့ဝင်အပိုင်းကြီးသားနဲ့ရန်ဖြစ်တာလို့ဘာလို့ရန်ဖြစ်လာရင်ဘာလို့လဲဆိုတော့တငယ်ချင်းနေတယ်တကယ်ချင်းနေနေရေးဒီသားနဲ့ရံဖြစ်ပြီးဒီသားနဲ့သွားနေရင်ထုခံရမှာတကယ်ချင်းနေပဲနေရအောင်အဲ့ကြတော့ဘလို့ဖြစ်လဲတော့ဒီတကယ်ချင်းနေနေနေရင်းနဲ့ပဲဒီအဲ့ဒါမေးသွားပြီးတော့ပျော်သွားပေါ့ပြင်းချင်းဘလို့နေရဖတ်ပြီးနေရဖတ်ပြီးနေတာပေါ့တကယ်ချင်းကငါဒီသားနဲ့ရံဖြစ်တယ်ကိုနဲ့တောင်းနေအောင်ဟုတ်တယ်ကြောင်ပြောအဲ့လိုပေါ့တခါလေကြလဲကျွန်တော်စိတ်တက်ကြနေရခါရှိရဲ့အဲ့လိုကျွန်တော်ခုနပြောဆိုကျွန်တော်ထုံပြောပြခုံပြောပြတာကိုယ့်ဘာလို့ပဲပြန်တင်ရမှာကိုကြနေရစိတ်တက်ပေါ့အဓိကသူများလာတယ်မေးလို့လည်းမရဘူးသူများလာတယ်မေးရင်အဲ့ဒါကိုလုံးဒါကိုလုံးရမယ်ဆိုပြီးအဲ့လိုလုံးလို့ဘေးကလူကပြောပဲပြောလို့ရစပို့ပဲပေါ့တွန်းတင်ပေးလို့ပဲရတာပေါ့နော်တခါလေးတော့ဘာလုံးချင်လို့လုံးချင်မှမသိတော့ရဲ့အခိုက်အတန့်တွေရှိတယ်ဥမာဟိုဝိုင်းဆက်ကလည်းသူခန်းနေမှာသူဒါပေမဲ့ကျွန်တော်ဘယ်သူ့ကိုကြည့်လဲဆိုရင်တော့ရွှေကြီးကိုကြည့်တယ်ဒီကောင်တနေကုန်အလုပ်တွေလုပ်နေတယ်ဒီကောင်ကိုကြည့်ပြီးတော့ကျွန်တော်ငါလည်းလုံးရမယ်ငါလည်းလုံးရမယ်ဆိုပြီးအဲ့လိုမျိုးစိတ်ကြပေါ့ကိုဝင်းနားမှာရှိနေကိုသူငယ်ချင်းကိုကြည့်ပြီးတော့ပဲကိုကပြန်ပြီးတော့ယူရမယ်လေအဲ့ကြတော့သူလုံးနေတယ်ငါလည်းလုံးကိုလုံးရမယ်ဘာလို့ဆိုတော့တရားရက်နေရတယ်ပြီးမှာပေါ့ဗျာအဲ့တော့ကိုကူပဲပြန်မြင်နေရတာပေါ့သူတို့ကအဲ့တော့ဘယ်ရွယ်ကလေးကချင်းစားဆိုတာလဲဘယ်တက်တယ်လောက်မှာချင်းစားဆိုတာ။ဘာသာကျွန်တော်ကခုနပြောလို့ကတော့ကျွန်တော်တို့အဲ့လိုမွေးရပါဝင်းဝဲပါပါရမီပါတဲ့လူတွေမဟုတ်ဘူးပေါ့။အဲ့လိုမျိုးပဲဟိုကျွန်တော်တယောက်တည်းအနေနဲ့ကတော့ပေါ့နော်ကျွန်တော်ဒီ rap ကိုနားထောင်ရင်နားထောင်တဲ့ acid တွေကတော့စပြီးနားထောင်နေနေမှာအတီဟာကိုလှုပ်ကြည့်ခြင်းပဲပေါ့။ဒါကငါကြိုက်တာပဲဆိုကိုယ့်ကိုတိလာပြီးတော့မှနောက်ဆုံး2008 2009လောက်ကြတော့ကျွန်တော်ဒါလည်းလှုပ်ခြင်းတယ်။ဒါလည်းကျွန်တော်မလုပ်တော့ဘူးပေါ့။ဘေးရရပ်ဆိုတော့ပြောတာရပ်ဆိုတော့ပြောတော့ရှင်းရှင်းပြောတော့ရှင်းရှင်းပြောကျွန်တော်က rap ကိုပြောတာပေါ့နော် rap ဆိုရအောင်ထင်လွဲတတ်တယ်လေလေစီးပုံစံနဲ့ပဲပြောရအောင်ကျွန်တော် rap ကို2008 2009မှာလုံးဝဆိုတာပဲဆိုဦးပြောဦးပြောအစားကျွန်တော်လည်း
အဲ့လောက်ပါပဲ2009 2010လောက်ဆိုတော့ပေါ့ကျွန်တော်အစတော့တယောက်တည်းပြောင်းလဲဆိုရဲအဲတချင်းကြီးရေအသာတော့မသွင်းပြဘူးတချင်းကြီးဆရာနဲ့ဆရာနဲ့တော့တွေ့တယ်အဲတချင်းနဲ့တွေ့တယ်ညီလေးရဲ့အဲ့လိုမျိုးဘာညာတစ်ဖေးတော့တစ်ဖေးဖိတ်တော့ချင်းလို့တဲ့အဲကျွန်တော်သွားခေါ်တော့ဆိုင်ကယ်ဆိုင်ကယ်အစုပ်လေးနဲ့ပေါ့ဆိုင်ကယ်စုပ်လေးနဲ့သူ့ကိုသွားခေါ်တော့အဲ့မှာသူ့မှာလဲစီးစရာဆိုလို့ဟိုပါခဏပဲရှိအဲ့ကြတော့သူ့ကိုခေါ်ပြီးမိုးရင်ရေမှာသွားပြီးတော့ငါတို့တချင်းကြီးလုံးပြမယ်ဘာညာပေါ့ကျွန်တော်အဲ့တော့ဆက်ခွန်18လောက်ပဲရှိအောင်မယ်18လောက်ပဲရှိအောင်မယ်ဆိုတော့အဲ့ချိန်လောက်ကနေစပြီးတော့လုပ်ခဲ့ပေါ့ကျွန်တော်ဆိုရင်တော့ဒီ2008လောက်ကကျွန်တော်တချင်းတွေစလုပ်ပြီးတော့မမရဲက3 creator ပေါ့နော်ကျွန်တော်အဖွဲ့ဒိုးဘန်နဲ့အာရန်နဲ့ပဲပေါင်းပြီးတော့ပဲအဲစတူဒီယိုသွားကြမယ်ဆိုတော့ねရေချော်မှာ string ရှိတယ် string studio ရှိတယ်ဆိုတော့ねတတိုက်ဆင်းကိုကျွန်တော်ရှာတာအကန့်လည်းမရှိဘူးအတိတာလည်းမရှိဘူးလေအာဒီစတူဒီယိုကဒီ engineer ကတော့ပြောတယ်ပေါ့နော်လေဆာပဲနေရာမှာလဲဘာလဲသူတို့ကတော့ပြောပြတယ်ကိုကတော့မသိဘူးလေကိုတစ်ခါမှလည်းအပြင်လောကနဲ့အထူးတည်းမဆက်ဆံဘူးတော့အဲ့လိုမျိုးသွားရတယ်ပေါ့နော်ဒါကတော့ underground ဘွားကတော့အဲ့လိုပါပဲတချင်းစားလို့ရတဲ့အချင်းတော့ဒါကျွန်တော်တို့မှမဟုတ်ပါဘူးကျွန်တော်တို့ရဲ့အခက်ခဲမှဒီလိုမျိုးမဟုတ်ပါဘူးဒါကျွန်တော်တို့လူတိုင်းတချင်းဆိုနေတဲ့လူတိုင်းအခုလုံနေတဲ့လူတွေအကုန်လုံးကဒီလိုမျိုး live မှာပဲအကုန်လုံးဖြတ်တန်းခဲ့ရတယ်ဖြတ်တန်းမှုကြတဲ့လူတွေအကုန်လုံးပဲနောက်တစ်ခုကျွန်တော်ပြောချင်တာကကျွန်တော်ကော YZ ကော OAC ရောပေါ့နော်နောက်ပြီးတော့ကျွန်တော်ဒိုးဘက်ပါမယ် RM ပါမယ်နောက်ပြီးတော့ကျွန်တော်ဘေးနားမှာရှိနေတဲ့တငယ်ချင်းတွေအကုန်လုံးဆရာတကောင်းမှမရှိဘူးနောက်လိုက်တကောင်းမှမရှိဘူးအကုန်လုံးကတငယ်ချင်းတွေပဲဆိုတော့အားလုံးကျွန်တော်ပြောပြချင်တာပါဟုတ်ပါဘူးပြီးတော့အပြင်မှာလည်းတိတ်ပွဲတွေရတယ်လို့အင်းနင်းတော့ပုံးတယ်ပုံးတယ်ဟိုကျွန်တော်ကျန်တဲ့လူတွေပေါ့နော်ဟိုကျွန်တော်လည်းဘာမှတော့မဟုတ်သေးပါဘူးဒါပေမဲ့ကျန်တဲ့လူ celebrity တွေပါတယ်ပေါ့အဲ့လိုမျိုးတွေထက်ဆိုင်ကျွန်တော်တို့အင်းနင်းတော်တော်ပုံးမှာအင်းနင်းတော်တော်ပုံးတယ်ဆိုတာကလည်းဥပမာလင်းပြောရရင်ဟိုကျွန်တော်တောင်းတယ်မှာတော့ရွှေကြီးရဲ့နာမည်အရင်ဆုံးရတာပေါ့နော်နာမည်လည်းအကြီးဆုံးပေါ့အခုဆိုသူဟိုရုပ်ရှင်တွေပါလည်းရနေတော့အဓိကကတော့ဟိုသူ့ကြောင့်ကျွန်တော်တို့အနောက်ရှက်ဖြစ်တယ်လို့ကျွန်တော်တို့ကြောင့်သူအနောက်ရှက်ဖြစ်တယ်ပေါ့မှကျွန်တော်တို့ကလမ်းဘေးရဲ့လက်ဖေးဆိုင်ထိုင်နေတယ်ပေါ့နောက်ပိုင်းဆိုရွှေတို့ထိုင်လို့မရတော့ဘူးထိုင်လို့မရတော့ဘူးဆိုတာလေထိုင်ရင်တော့ထိုင်လို့ရပါတော့နော်သူ့အကြောင်းပဲဟို AC လက်ဖေးဆိုင်ထားထိုင်တဲ့လူတွေပါတယ်အနောက်ရှက်ဖြစ်တာမျိုးပေါ့အဲ့လိုမျိုးတွေအကြောင်းမလို့ပေါ့နော်တချို့တွေကထင်တယ်ဗျတချို့တွေကကိုကအဲ့လိုရှာရှည်ပြီးတော့ကိုအဲ့လိုမျိုးဟို celebrity ဆိုပြီးတော့မထိုင်တာမဟုတ်ဘူးပေါ့နော်ကိုကတာမန်လက်ဖေးဆိုင်သွားထိုင်လိုက်တယ်ပေါ့ဘေးမှာအဲ့လိုတပေါ်နဲ့လာရိုက်တာမျိုးပါညိုးပေါ့ကိုကတော့ကိုပရိသတ်ဆိုတော့ရိုက်ဘေးမှာပဲဒါပေမဲ့ဘေးကလူအတွက်ကြအလွားဖြစ်စေတယ်ပေါ့နော်ပါလေပေါ့ကိုကကိုလည်းပေးအေးလာအေးစေးလာတော့ပါတယ်မာလို့လူတွေအများကြီးဖြစ်နေပါ냐ဆိုတော့အဲ့ဒါကြောင့်မလို့မထွက်ဖြစ်တာအဲ့ဒါကြောင့်တခါကြရင်အဲ့လိုကျွန်တော်ကအကုန်လုံးတွေးစီချင်တာပေါ့နော်ကျွန်တော်ကကျွန်တော်စိတ်လေးထဲမှာရှိရာလေးတွေကိုကျွန်တော်ကရေးလိုက်တယ်အာလပေးဆိုင်သွားတာအဆင်မပြေဘူးပါ냐တာကဒါပေမဲ့အကောင်းဘက်ကတွင်တော့ဟုတ်နာလို့ဝိုင်းဆက်ပြောသူမျိုးထွက်လာမယ်ပေါ့နော်အစိုးဘက်ကတွင်ဒီကောင်ကကိုကဘာဖြစ်လို့များဘဝင်နေမြင့်ပြီမင်းကဘယ်သူကဖတ်လို့လို့လဲမင်းကဘယ်သူကဖတ်လို့လဲသရွေးနဲ့တော့လဲမတည်ဘူးလမ်းတွေးဒါကတော့အစိုးဘက်ကတွေးတဲ့လူချို့ပေါ့ကောင်းဘက်ကတွေးတဲ့လူချို့ဆိုရင်တော့အာသူကြောင့်ဘေးကပတ်ဝန်းကျင်ကလူတွေအေးစင်းနေတဲ့လူတွေအနောက်ရှက်ဖြစ်မှာဆိုလို့ဆိုတော့ကျွန်တော်တို့ကတော့အဲ့စိတ်ပဲရှိရကြ။အားကြောင့်ကျွန်တော်တို့အပြင်လည်းတိတ်မထွက်ဖြစ်ပါဘူး။ထွက်ရင်လည်းဟိုအရင်တော့ကတော့ထွက်ရင်လည်းအောက်ပဲ။အိမ်မောအိမ်ရောက်ပဲ။အိမ်မောအိမ်ရောက်။ဟိုအရင်တော့ကတော့အဲ့လိုနေရာတွေပဲသွားရတယ်ပါညာရှိတယ်။နောက်ပိုင်းတော့မသွားတော့ပါဘူး။သွားရင်လည်း check in မဝင်တော့ဘူး။အဲ့လိုအိမ်ရောက်ကတော့ check in ဝင်ကောင်မလေးတွေလိုက်လာမှာဆိုလို့ပါ။အဲ့လိုပါ။ခွေးရွှေရောပါ။ကျွန်တော်ဘာမှမလုပ်ဘူး။ဟုတ်ပြီဟုတ်ပြီအဲတောင်ကိုကြီးသွားတော့ခုနကကျွန်တော်ပြောသေးပေါ့အရင်တော့ကျွန်တော်တို့လုပ်ခဲ့တဲ့ရှင်းပုံစံမျိုးကျွန်တော်ပြန်လုပ်ချင်တော့မှလည်းမဟုတ်ဘူးလေဥမာရွှေဆိုလည်းမလုပ်ချင်ဘူးဒါအခုဆိုရင်လည်းဒါသူ့အခွေရမှာအရင်ပုံစံမဟုတ်တဲ့ဟာအများကြီးပါကျွန်တော်တို့ကိုယ်တိုင်ကြိုက်တဲ့အပုပ်တွေကိုအများကြီးပဲအရင်ပုံစံလုံးဝပြောင်းသွားတယ်ခုနကကျွန်တော်ပြောပေါ့ရွှေထူးမဟုတ်တော့ငွေထူးပြောက်သွားအဓိကစားအဓိကဝိုင်းလက်ဆိုရင်လည်းအဲ့လိုပေါ့သူ့အခွေမာဟိုးရင် underground တော့ပုံစံမဟုတ်ဘဲနဲ့သူအဲ့လို robot လွယ်တဲ့ဟာသူလုပ်ချင်တာအများကြီးသူလုပ်တာအဲ့လိုမျိုးပဲပေါ့ကျွန်တော်အခွေကြရင်လည်းအဲ့လိုပေါ့ကျွန်တော်အဓိကအဲ့လို live ဆူနေကျွန်တော်လုပ်ချင်တဲ့ပုံစံလေးတွေပြီးကြရင်ကျွန်တော်ကြိုက်တဲ့အကြောင်းအရာလေးပေါ့အဲ့လို live ဆူအဲ့တောင်ဝင်ကတော့ပူကြီးသွားတယ်လို့ပဲပြောရမှာပေါ့အဓိကအဲ့လိုတောင်ဝင်ပူယူလာတာပေါ့တောင်ဝင်ပူကြီးသွားတယ်ဆိုတော့တောင်ဝင်ပူယူတတ်လာကျွန်တော်ဒီချိန်မှာမှအဲ့လိုဒီလူတွေပေါ့အရင်တော့အဲ့လိုအဆဲဆုံနေရအောင်မင်းကဘာဖြစ်တယ်ညာဖြစ်တယ်မင်းကလွဲငါးမှန်နဲ့အဲ့လိုမျိုးဟာကြီးစုံနေလို့လဲရတယ်ဒါပေမဲ့အဲ့ဒါတွေကဘယ်လိုဖြစ်လဲဆိုတော့နားထောင်နေလူတွေကကြာတယ်ဗျာဟိုဟိုဘလို့ message ပေးနိုင်လဲဆိုတော့ဒါဒါပဲဒီရန်ဖြစ်နေတယ်သူတို့ရန်ဖြစ်နေတာပဲအဲ့စားတခြားတစ်ခုပေါ့ဒီအောင်ဒီသင်းကိုနားထောင်လိုက်ရှင်းရပြင်သူတို့ဘာတိသွားလဲဟိုဘလို့အကြောင်းအရာမျိုးဆိုရင်ဘယ်ဟာတိလဲအဲ့လိုမျိုးပေါ့အဲ့လိုမျိုးကပုံကောင်းတယ်လေကျွန်တော်ချိုးရှိရလေချိုးရှိရဟာလေးပို့ပြီးစဉ်းစားကြည့်တော့လုံးလေးလုံးပြောင်းဟုတ်ပြီတော့ဖြည်းရတော့မကြမ်းထွက်တော့ပါဒီတွေ့ကြောင်းလဲဒီသင်းကိုဒီတွေ့ထဲမှာရှင်းပြနေပုံပါမယ်ဘာလို့ဒီအကြောင်းအရာလေးအ
တချင်းကတော့73ပုတ်ပါတယ်အဲပထမဆုံးတပုတ်ကတော့ဥဒန်းဆိုတဲ့အပုတ်ကတော့ဒါကျွန်တော်72ဘားလောက်ပဲဆိုထားတာကျွန်တော် intro အပုတ်လိုမျိုးပေါ့နော် music ကတော့ကိုစီတီးပြီးထားရေးတာလည်းကိုစီပဲရေးပြီးထားတယ်ကျွန်တော်စုံနေကြပုံစံမျိုးမဟုတ်တဲ့ဟာမျိုးကျွန်တော်ဆိုထားပါတော့ပထမဆုံးဥဒန်းအပုတ်ကတော့အဲ channel ဟာဒီအကုန်လုံးကတော့ဒီဘက်ခေတ်ဒီဘက်ကပဲ army style မျိုးလေးကိုရောက်တယ် pop တော့မဆန်အောင်ဗျကျွန်တော် army ဘက်ကိုပိုရောက်တယ်ကျွန်တော်ဒီဒုတိယအခွေရလေကျွန်တော်အရင်တော့ရွှေထူးရဲ့ဒီစိတ်ကွင်းရစားကိုတကားဖွင့်ထားပါတယ်ဟလားမမျောလင်းတော့ပါဘူးလို့ပုံစံလေးကြီးလည်းပါတယ်ဒါမဲ့အဲ့ဒါ၄၅ဘုံလောက်ပါတယ်ကျန်တဲ့ဟာလေးတွေအစ်စ်လေး music ရွှေထူးလုံးနေကြမဟုတ်တဲ့ music type ပုံစံလောက်ထားတဲ့အတွက်အဲပရိသတ်တွေအနေနဲ့ကတော့နားထောင်ပြီးတော့ကျွန်တော်ဝေဖန်ပေးစီခြင်းပါတယ်ကျွန်တော်ဘယ်လိုမျိုးတွေထပ်ပြီးပြင်ဆင်တင်လဲဘာတွေလုပ်တင်လဲအဲဘယ်လိုမျိုးတွေလိုအပ်လဲဆိုတော့ကျွန်တော်ဝေဖန်ပေးပါလို့ကျွန်တော်ပြောချင်ပါတယ်ဟုတ်ကျောင်းတရားဝင်ရင်ဖြစ်ကြတာလေရင်ဖြစ်ရောဟုတ်ဖြစ်တာဟုတ်ချတာဟုတ်ချတာဟုတ်ချတာဟုတ်ယောက်ျားလေးအပြင်ဘို့ပေါ့နော်ကျွန်တော်တို့တွေကအဲ့လိုမျိုးတမိပေါက်တယောက်ထွန်းနေပေါ့နော်ဟိုဒီမိသားစုတွေအရင်ပြောအဲ့အပြင်ကိုထွက်လာပြီးတော့ဒီ music တွေကိုပဲလုပ်မယ်လို့ထွက်လာတာပေါ့သူကလည်းသူချွန်နေတဲ့ကောင်လေးကြီးပဲပေါ့အဲ့လိုမျိုးကျွန်တော်တော့မဟုတ်ဘူးပေါ့တော်တော်များများပေါ့ကျွန်တော်တငယ်ချင်းတွေတော်တော်များများအဲ့လိုမျိုးဆိုတော့ကျွန်တော်ညှိရခက်တဲ့နေရာတွေလည်းရှိတယ်ညှိရခက်တဲ့နေရာတွေလည်းရှိတယ်ရောင်ညရာလည်းရှိတယ်ပေါ့အဓိကကတော့ကျွန်တော်တို့ပြဿနာကိုပုံမှန်လင်းလင်းပြောပြီးတော့ဖြေရှင်းတယ်ပြဿနာတစုံတရာချုပ်လာခဲ့ရင်ဒီအားဒီလိုလိုရှိတယ်ဒီအားဒီလိုလိုဘယ်လိုဖြစ်တာလဲပေါ့ပုံမှန်လင်းလင်းပြောပြီးတော့ဖြေရှင်းတယ်ပြဿနာကိုရက်မဆိုင်ဘူးပေါ့အဓိကကတော့အဲ့ဒါကျွန်တော်တို့ဟိုခုချင်းဒီခိုင်မြဲနေတယ်ပေါ့နော်ကျွန်တော်တို့မှာအတွင်းကျိတ်ပြီးဖြစ်နေတာမျိုးတွေမရှိကျွန်တော်တို့ကတော့ဒါအရင်ကတည်းကလည်းပေါင်းနေတာဆိုတော့ကျွန်တော်တို့ရဲ့ကဲဖြစ်ခဲ့တဲ့အဖူထက်လေးတတိလေးကိုရင်ထဲမှာစုထားပြီးတော့6နှစ်တာတန်ရောစင်ကြီးကိုကျွန်တော်တို့ကဖြတ်တော့ဖို့အတွက်တော့ကျွန်တော်တို့မှအဲ့လိုမျိုးအားရအဲ့လိုမျိုးပြီးတော့ကျွန်တော်တို့အဲ့လိုထိပြဿနာလည်းမဖြစ်ခဲ့ဘူးဖြစ်ခဲ့ဘူးဘာမှမဖြစ်ခဲ့ဘူးပါဘောနော်ယူလာတော့ကျွန်တော်ပွင့်လင်းပြောတယ်သူဖြစ်ကိုဖြစ်တာသူ့အထင်ကိုထိတာကျွန်တော်စိတ်ကတော့အဲ့လိုအဲ့တော့ဟိုငါဒီကောင်ထိတာပါကွာထားလိုက်ထားလိုက်ပါတယောက်မှမရှိဘူးအဲ့လိုမျိုးတော့တယောက်မှမရှိဘူးဒါကျွန်တော်တို့၃ယောက်မှမဟုတ်ဘူးကျွန်တော်ပေါင်းနေတဲ့အတိုင်းဝိုင်းမှာလည်းတယောက်မှမအဲ့လိုမရှိဘူးသူ့အထင်ငါ့အထင်ထိတာငါ့အထင်သူ့အထင်ကျွန်တော်တို့ခဏခဏပြောသလိုပါနော်ဟိုမင်းကိုတစိမ်းပြောတာနဲ့ငါပြောရတယ်ဆိုတော့ငါပဲပြောချင်တယ်တစိမ်းပြောတာကိုကောင်ကိုပဲကိုကောင်ကိုကောင်ကိုပဲပြောမယ်တစိမ်းမပြောနဲ့ဟုတ်ကဲ့အဲအဲ့လိုကျွန်တော်တို့ကအဲ့လိုစိတ်ပေါ့ရံဖြစ်တာအဲ့လိုကြီးမားရံဖြစ်တာတစ်ခါမှမရှိခဲ့ဘူးကျွန်တော်စကားများတယ်စကားများလို့တယောက်နဲ့တယောက်မခေါ်မပြောရင်တော့တညပဲအလုံးလုံးတညပဲလုံးလုံးကနားဝကြရအောင်လောင်းလောင်းလောင်းစကားပြောမယ်ဒါဒီကိစ္စလို့အဲ့လိုဖြစ်လို့မရအဲ့လိုဖြစ်လို့မရစကားပြောမယ်လာလာထိုင်လိုက်ခဏတော့မမချင်းတော့လှုပ်တဲ့အချိန်လေးပဲခဏပေးထားငါ့ကိုဘာမချင်းလဲပြောငါ့ကိုမချင်းတာလည်းမင်းမင်းအဲ့ကျွန်တော်တို့ကအဲ့လိုမျိုးပဲသွားတယ်စိတ်ထဲမှာခုနေအောင်ဗျာယောက်ျားတွေဗျာဟုတ်လားကျွန်တော်ပြောတာစိတ်ကောက်ဆယ်ဘာမှဖြစ်စံမရှိဘူးဟုတ်မရှိပါဘူးဒါပေမဲ့အဲ့တော့ခုချိန်လေးနည်းနည်းဂျာမားဟုတ်နည်းစားဆုံးဒီမှာပေါ့ပြည်သက်နဲ့ဘယ်ကွဲမှာအရင်ဆုံးစပြုတ်နေဆိုတာလေးပေါ့အဲ့ဒါလေးကိုဖိတ်ပေါ်စကားလေးပြောနေတာ24 24ရက်နေ့ပေါ့24ရက်နေ့24ရက်နေ့မှာကျွန်တော်မြန်မာပလာဇာအောက်တော့ညနေ4နာရီကနေ8နာရီမန်းလေးမှာအဲဒိုင်းမွန်ပလာဇာညနေ4နာရီကနေ8နာရီဒိုင်းမွန်ပလာဇာအပေါ်ဆုံးတက်ပါမှာပေါ့နော်အဲ့တော့24ရက်နေ့ရော25ရက်နေ့ရောကျွန်တော်ဖိတ်ထားတဲ့အမှုပညာရှင်တွေအများကြီးရှိတယ် surprise အနေနဲ့ကျွန်တော်ကိုလာပေးကြမဲ့ပရိသတ်တွေလည်းအများကြီးရှိပါတယ်ကျွန်တော်ကိုချစ်လို့ဝန်ခံပေးကြမဲ့ဒီအမှုပညာရှင်တွေလည်းအများကြီးရှိတယ်အဲ့တော့လာပေးကြပါကျွန်တော်တို့အဲ့နေ့ကြလို့ရှင်အဲရွှေထူးရဲ့ promotion ဆိုပေမဲ့ pop sound နဲ့ဟာတွေတည်းကနေရုံထွက်ပြီးကျွန်တော်တို့တွေဘယ်လို performance လုပ်မလဲဆိုတာကိုတော့လာပြီးတော့စောင့်ကြည့်ပေးကြပါအောင်လို့ကျွန်တော်တို့တချင်းအစ်တတွေပဲဆိုပြပါမှာပါဗျဟုတ်အဝေးပန်းမစောပါနဲ့ဦးအစဲမစောပါနဲ့အဝေးပန်းမစောပါနဲ့ဟုတ်တယ်အဝေးပန်းမစောပါနဲ့ဦးအစဲမစောပါနဲ့ကျွန်တော်တို့တတ်နိုင်တဲ့လောက်တတ်တဲ့လောက်လုပ်ထားပါတယ်ကျွန်တော်တို့တတ်တဲ့လောက်လေးကျွန်တော်တို့ဝေးပန်းတာတော့ဗျဝေးပန်းတာတော့လူတိုင်းဝေးပန်းတတ်တာပါနော်ဆဲတာလည်းလူတိုင်းဆဲတတ်တယ်ဗျာကျွန်တော်တို့လည်းယောက်ျားလေးဆဲတတ်တာဒါမဲ့ကျွန်တော်တို့ကတော့ဘာတို့မစိုးကျွန်တော်တို့စိတ်ကတော့ပြတ်တယ်လူတယောက်ကိုဘရောမကြည့်ရတာဟာဒီကောင်အဲ့လိုပုံစံလားကျွန်တော်ဘရောမမရှိဘူးဒီလူအကြောင်းစုံစမ်းတယ်ဒီလူအကြောင်းသိပြီးဒီလူနဲ့ပေါင်းပြီးလို့ဒီကောင်အကြောင်းသိတော့မှကျွန်တော်တို့ကဝေဖန်တဲ့ဝေဖန်တဲ့မွေဖန်တဲ့မွေဖန်ဘရောမလူတယောက်ကိုကြည့်ပြီးစောစီးမွေဖန်တာအရင်ကတည်းကပါကျွန်တော်မိပါရီကောင်းလို့ဖြစ်မှာပါမနေ့ကံကြာရင်မင်းကျွန်တော်ဘာလို့အဲလူတွေလူတွေလူတွေမနေ့ကံလူတွေအဓိကလူတွေမနေ့ကံလူတွေလေမနေ့ကံကျွန်တော်လူတွေ MTV share မယ်လို့အဲပြောတာအဓိကအဲ့ဒါအဲလူတွေ MTV ပေါ့နော်အဲ့ဒါကျွန်တော်တို့ page ကနေတင်မယ်အဲအကုန်လုံးလဲ one one share ပေးကြမယ်ဟဟလားဒီမြန်မာ celebrity ကနေလဲကျွန်တော် share ပေးမယ်အဲ့တော့ဟိုဒီလူတွေအကြောင်းအရာလေးကတော့ကျွန်တော်လုံနေကြပုံစံတွေကကွဲထွက်ပြီးအသစ်ဆန်းတစ်ခုအနေနဲ့လှုပ်ထားတာဆိုတော့ပရိသတ်တွေအကုန်လည်းဒီထွက်လာမယ့် MTV လေးကို MTV လေးတော့မဟုတ်ဘူးပေါ့နော်ကျွန်တော် documentary lyrics video လောက်ပါပဲအဲ့လောက်လေးလှုပ်ထားတယ်ဒါမဲ့အကုန်လုံးစိတ်ထဲမှာကြည်နူးမှုတစ်ခုလောက်တော့ရလိမ့်မယ်လို့ကျွန်တော်တို့ကမျှော်လင့်ပါတယ်အဲ့တော့မနေ့ပြန်ည9:00နာရီကျွန်တော်တို့လူတွေဆိုတဲ့ MTV ကိုတင်ပေးပါမယ် promotion ပွဲကိုလည်းလာရောက်ဖို့မမေ့ပါနဲ့ကျွန်တော်ပဲဖြစ်ဖြစ် OASIS ကိုပဲဖြစ်ဖြစ် WiseZ ကိုပဲဖြစ်ဖြစ်အားပေးနေတဲ့ပရိသတ်တွေအကုန်လုံးကျွန်တော်ကကျေးဇူးအများကြီးတင်ပါတယ်ဗျဟုတ်ကျွန်တော်လည်းကျေးဇူးတင်ပါတယ်ကျေးဇူးအများကြီးတင်ပါတယ်Peace out. Bye.